WWE စီစဉ်လေးကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်အဆင်ပြေလားအဆင်ပြေပါတယ်ရှင်နေရတာလည်းကောင်းတယ်စားရတာလည်းကောင်းတယ်ဟိုသွားလာတာလည်းပေါ့ပါတယ်ဟိုစမဆိုးရင်တော့တခုပဲဩမတူစားကိုတရားလုံးနားမှရှိနေပါပဲဘာလို့ဆိုးရင်ညာတော့သူစားဆိုးရင်တော့ကိုပါတဲ့အတွက်ပဲသူစားရှိလာတယ်မှမိဖွားမှာဆိုတော့သူစားနားမှာကိုပါတဲ့မရှိမှာဟောပဲဆိုးရင်လေဘာဖြစ်လို့လဲဆိုတော့ကိုပါတဲ့ကတော်လိုင်းရဲ့အတွက်ခဏခဏခီးထွက်နေရတာလေခုချိန်မှာအကြီးကြီးဆုံးကတူတိုင်းပြည်လွတ်လပ်ဖို့ပဲမှတ်သူစားတကယ်လို့များတိုက်ဆိုင်ခဲ့ကိုဘတဲ့ကိုနားလည်ပေးပါကိုဘတဲ့ကို့လူမျိုးတွေအတွက်ရှေ့ဆုံးကတိုက်ပွဲဝင်ခြင်းလို့ပါအသားတွေကလောက်ထွက်နေတဲ့ကောင်တွေကြီးဆိုးနေတော့ကိုဘတဲ့လုံးဝမခံစားနိုင်တထင်းမောင်စိန်ဦးလို့တတိထားပါရှင် तू ကလေသူ့ကိုကျိုးနှောက်ရက်တဲ့လူဆိုရင်ကြီးစားလူတဲ့တမားကိုလှုပ်ပြီးတက်ခိုင်းတာတဲ့ကိုမခံချင်တာအဲ့ဒါပဲမှတ်သူစားမောင်စိန်ဆိုတဲ့ကောင်ကမျိုးဝင်နေပိုင်းနေနဲ့ပေါင်းပြီးစီးပွားရေးရောအုပ်ချုပ်ရေးပိုင်းကိုပါ तू ကဝင်ပြီးချဲ့လဲခြင်းနေတာလူသားသမားကိုလစာကောင်းကောင်းပေးပြီးမွေးထားတယ်သူ့နာမည်ကတီဟာတက်တဲ့နေရာမှာတော့တိတ်လှည့်နေတာတိုင်းဆရာဆိုတော့လေအစွမ်းထက်တာပေါ့ကွာဟိုလူနဲ့ကင်းအောင်နေပါကိုပါတဲ့ကိုလည်းကင်းအောင်နေပါပဲကိုတလုံးကကို့ပေးနေတော့ဈေးနေပြီကိုမရောလိုက်ဘူးကိုနဲ့တော့ပြဿနာနဲ့ပြတ်သွားတယ်ဟိုအနေရဖြစ်နေလားမင်းကိုမရောနိုင်လို့ငင်းလှုပ်လိုက်တာတကယ်လို့မပြဿနာဖြစ်တော့မရှိမလိုက်ရောသူတို့ပတ်ကနဲ့ကွယ်လာမသိဘူးအတင်းအတင်းရှိလာကွာမသိမရှော့ဘာတင်းဆိုတော့ငါပဲဘာကိစ္စတရေဦးမောင်စိန်ပြောထားတဲ့ကိစ္စတွေတီဟာရောက်လာမင်းရဲ့ပြေကိုတိကျတယ်ဘာတင်းစကားမပြန်တော့မင်းတထဲကိုပြန်ပြောလိုက်စဉ်းစားနော်ဘတ်တီမင်းဟာတခင်ကြီးတွေကိုတော်လန်ပုံကံဖို့လူစုနေတယ်ဆိုတဲ့တဲ့ရင်သူတို့မှာတက်တည်အပြည့်စုံရှိတယ်မင်းညင်းရင်မင်းကိုရှင်းဖို့ငါရောက်လာတော်တော်လူဘောရတယ်ကောအဲ့ရင်တော့ပြသေးတော့你把我们哎呦你就比可以就够站路边我啊别来现在地不利的家ပြဿနာတစ်ခုခုတော့ရှိနေပြီထင်တယ်။သူတော်ကောင်းနဲ့ဒုက္ခမရောက်ကြပါစေနဲ့။မနေနဲ့။ရှင်ဘလူလဲ။ကြောင်းမြန်ဖြစ်နေပြီဗျ။အဲ့စကားချုပ်ကမေးရမှာ။ရှင်ကဒီအိတ်ရှင်းတာ။ဟုတ်တယ်။ကျမကလူကောင်းတယောက်ပါရှင်။ဟာမင်းဟာတာတွေပြောနေတာလား။မင်းကိုမင်းလူကောင်းလို့လည်းပြောတယ်။ငါ့အိမ်ကိုဝင်ပြီးငါ့ကိုလည်းဓာတ်နဲ့ထောက်ထားတယ်။ကျမမအန်လေးတွေဝိုင်းနေလို့ပါရှင်။ကျမမနားလည်ပေးပါ။ဟမ်ဟုတ်ခင်ဗျာကိုင်းကြီးနေပါလား။ကျမတော့တော့တော်လည်းဟိတမဆိုပြီးတော့ဝိုင်းတာလည်းကြလဲ။ကျမအတက်လူကြီးပြေးလာခဲ့တာပါရှင်။ကျမကိုသူတို့မိသွားရင်တကြလိမ့်မယ်။အပြစ်မရှိတဲ့ကျမရဲ့တဲ့အတွက်ကျမကိုအသက်ရှင်ဝင်ပြပါရှင်။ကျမကိုကူညီပါ။ကျမကိုကူညီပါရှင်။ပြေပါဗျာ။ဟိုကျုပ်ငားလေသဘောပေါက်ပါပြီဗျာ။ဟိုခင်ဗျားကျုပ်အိမ်မှာအကြာကြီးနေလို့လည်းမလုံခြုံဘူးဗျာ။ပြီးတော့ခင်ဗျားကိုတယောက်ထဲလှုပ်လိုက်ပြန်လည်းမဖြစ်ဘူး။ဒီလိုကျုပ်ဘာလုပ်ရမလဲဗျာ။ဟုတ်ပြီ။ဟုတ်။ခင်ဗျားအန်ရဲ့ကင်းတဲ့နေရာအထိကျုပ်လိုက်ပို့ပေးမယ်။
အပြီးတော့ခမင်းအန်နေချင်းနဲ့ထိကျုပ်ဆောင်းရှောက Atale papa chipte bachile tale chizo ma huya pyoun ne le lali ya pyoun ne le kya mule pyoun la le wa chit sia lu atale ye bachile ye bachile ye atale oh ma tu da chu chu ba ku yin pe ya me pe pe le chu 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 twa dai lai me pe ba sia ba de ku le wa ye thamin chet de da ba jama yin pe ya ji ဘချစ်လေးကိုလာတောင်းနေပေးပါ။ဗျာဘချစ်ဘချစ်ဆိုတာဘယ်လိုပြောတာ။ကျမရဲ့သားဘဘဒေဝါချစ်တဲ့ဘချစ်လေးကိုပြောတာ။ကျမရဲ့သားကိုဒီနေ့ရစာလို့ဘချစ်လို့နာမည်ပေးလိုက်။ဘချစ်ဘဘချစ်တဲ့သားလေးရဲ့နာမည်ကဘချစ်။ဟာဟာတောင်းနေဗျာ။သားလေးမလေးဘဘချစ်တဲ့သားလေးဒီနေ့ဒီချီစာပြီးသားလေးရဲ့နာမည်ဘချစ်မတူတာရှင်ဟိုထမင်းဟင်းချက်ပြီးရင်ရေချုပ်လိုက်နော်လမ်းသွားတာပေါ့ဟုတ်ကဲ့ကိုဒီဝါဟိုထားတယ်ဟိုကျုပ်အရက်ထက်သွားပြီးအလုပ်ရှာလိုက်ဦးမယ်နော်နားမအောင်ကိုဒီဝါရဲ့ရှင်အားလေးကျမလို့တားမိပြီးတော့တာဝန်ကျေလွန်ပါတယ်ရှင်ကျေးဇူးတွေကိုဘလို့ပြန်ဆက်ရမလို့ဆိုတော့ကျမအမြဲတမ်းစဉ်းစားနေကဲပါမတူစာရဲ့အပူရှားမနေတမ်းပါနဲ့ကျုပ်ရှာနေတာဘတ်ချစ်အတွက်အကျုပ်ချစ်တဲ့ဘတ်ချစ်အစဉ်ပြင်းနေကျုပ်ကျေနပ်ပါတယ်ဗျာကဲကျုပ်အရက်ထက်သွားလိုက်ဦးနော်မတူစာမတူစာဟိုဒီထင်းတန်းကြီးကကလည်းဖိတယ်ပို့ရမှာမို့လားဟဲ့ဒီထင်းတန်းကြီးကခုတည်းမပွားသေးဘူးအမလီနောက်ကြလို့ဥမုံဆက်နဲ့ပြဿနာတော်တော်မှာပဲမနေ့ထက်ကနှိုးလွတ်လိုက်တာဘဲကြမောက်သွားခွေအိတ်နေလည်းမသိပါဘူးဘာချစ်ရဲ့ဘာချစ်ဘာချစ်ဘာချစ်ဩဒင်းကဒီမှာနေရာပြောင်းပြီးအိတ်နေတယ်ဟုတ်လားဘာချစ်ထားစမ်းဘာချစ်ထထထဟာမေဟမ်တူတူလို့ပါဗျာဒီမှာအိတ်မကောင်းနေကြကောင်းတဲ့လူကမအေးကိုစကားပြန်ပြောတယ်ဟဟလားမပြင်းနင်ထမလားမထဘူးလားပြောစမ်းအောင်မေနင်ကမအေးကိုသွေးတို့စမ်းနေတယ်ပေါ့ဟဟလားတွေ့မယ်တွေ့မယ်နင်ကကြောက်တွေ့မယ်ဆုံးပါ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 အေးအေးအေးမင်းကလည်းဆုံးပါပြောရမယ်ဟာချစ်နင်ငါဒုက္ခမိမှာဆိုလို့နင်ညံများနေတာမှာဟမ်ဟာချစ်ဗျာထားစမ်းထားစမ်းမပြောမလို့ပါနဲ့ဗျာမလို့ပါနဲ့ဗျာခမရလေကလေးမှာဘာအပြစ်ရှိလို့လဲဗျာခိုင်းတာမလို့ရအပြစ်ပဲပေါ့ဟာချစ်ဗျာနင်မှာအပြစ်ရှိလားမရှိဘူးလားအိတ်ကအပြစ်လို့အမေကဆိုရင်တော့တာမှာအပြစ်ရှိအေးအပြစ်ရှိရင်ထွက်လက်ပိုက်စမ်းလက်ပိုက်စမ်းထွက်ပြီးလက်ပိုက်စမ်းမတူတာဘာလို့မလို့လဲဘာလို့မလို့လဲအပြစ်ရှိတဲ့လူအပြစ်ပေးမလို့လေဟောဗျာအိတ်တာအပြစ်မှန်ဖို့ပဲဗျာအိတ်တာကလေးပို့ပြီးတော့အားရှိသေးတယ်ကလေးကိုမရိုက်ပါနဲ့ဗျာနော်ကိုတွေဝရှင်းကြောင်တာပျက်စီးတော့မှာပဲနော်အပွေးမြင်အပင်သိပါတယ်မတ်သူစားရေဟိုရိုက်ဆုံးမှပါတာကလေးတွေလေးမာမယ်ဆိုကျင်လုံးရောက်နေလူတွေအကုန်လုံးစီဝါဖြစ်ကုန်မှာဗောဗျာဟုတ်တယ်အဖေပြောမှန်တယ်ဟာအဖေဘာလို့ဟောမတ်သူသားလဲဗျာလက်ထက်ဒုံကြီးချထားရစမ်းပါဗျာအမေကလေဟိုအရင်ရက်တည်းကဆိုလို့ရှိရင်လေဟိုတအားအိယာဆိုးဆိုးထပြီးတော့အလုပ်တွေဝိုင်းကူတဲ့ဥစ္စာဟိုဒီနေ့ကလေဟိုတအားအိမ်မကောင်းနေလို့ဆက်ပြီးတော့အိတ်နေတာအမေကတအားအိမ်မကောင်းနေဟုတ်ဘာတွေမဲ့လဲအဖေကပြောပြတာဟိုတအားလေအိမ်မထက်မှာလေဝင့်အောင်နှကြီးဝေးပြီးတော့လေဟာတအိမ်ပြီးတအိမ်လေးခုံလိုက်လွှားလိုက်လွှားခနဲလွှားခနဲနဲ့ဟိုအမှုပေါ်မှာပြန်နေတာဟိုအဲ့ဒီအချိန်မှာလေဟိုဟိုဟိုအမေအတန်လဲကြောင်းဟိုစွန့်မကြီးရောက်ချတာဟောဗျာမတူတာမင်းကလေဟိုတအားအိမ်မကောင်းလို့ဘာဖြစ်လို့သွားနှိုးရတာလဲကွာမင်းကလေတော့တော့ဆက်ပြောဆက်ပြောဟိုအဲ့ဒီဆိုမရတော့လိုက်ရိုက်တာဟာလားအဲ့ဘာနဲ့ရိုက်တာဟိုဝချမ်းများနဲ့
ဟုတ်လားစောမကြီးကဝချမ်းနဲ့ရိုက်တယ်ဟုတ်တယ်ဟာဘာနေငါ့ကိုစောက်ပြောတယ်ဟာနေအိမ်မက်တည်းကစောမကြီးကငါပဲအိမ်မက်ထဲမှာလည်းရိုက်တယ်အတိမှာလည်းရိုက်တယ်ဘာမေးဝဲအော်မေးဝဲဘာချစ်နေဒီထိနောက်ပေါ်မလားမဟုတ်လားပြောဟေးဒီကိစ္စအဖေပဲကြည့်ရှင်းလိုက်နော်တားတော့အမေရိုက်မှာကြောက်လို့သွားပြီကဲဘာမတူသားရေဒေါသကြီးမူတာနေရောအဲ့ဒီထင်းတန်းကိုကျုပ်ဖဲပို့လိုက်ပါမယ်ဗျာလေရှင်တို့သားဖာကိုပြောလို့မနိုင်တော့မပြောတော့ဘူးဟုတ်ကဲ့ဟုတ်ကဲ့ပြေးပြရတူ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 နဲ့ဘာတွေပြောနေကြတာလဲဟိုအရေးပိုင်မင်းကြီးရဲ့ကတော့မနေ့စောစောတိငိုတန်းကြားလို့တယ်ပြောဟာဟိုအရေးပိုင်မင်းကြီးတခုခုများဖြစ်လို့လားဟိုကြမ်းကြမ်းမမှိုက်ပါဗျာကျွန်တော်ကိုယ်တိုင်မျက်စိနဲ့မြင်ခဲ့တာပါဗျာဟိုဘာဖြစ်လို့အလို့ဆိုသူမိမငိုရတာလဲကွာညာလက်ဝှက်ရတနာတွေခိုးခံရလို့တဲ့ဒါဆိုရင်တော့အရေးပိုင်မင်းကြီးတော့ပြဿနာတက်ပြီဘာဖြစ်လို့လဲဗျာဟာဘာဖြစ်ရမလဲကွာသူ့မယင်ငယ်ကိုခိုးပေးတာကိုသူ့မယက်ကြီးတီးသွားလို့အရင်ခံစားပြီးငိုတာဖြစ်မှာပေါ့ကွာဟာဥဒေဝါကြီးအထင်ရည်စုပြောနေပြီဟာဖြစ်နိုင်ခြေရှိတာကိုပြောတာလေကွာမရလူလူဥဒုကျွဲခတ်တဲ့ဟာဥဒေဝါကြောင်းမြင်ကြဟာခံစားချက်ရှိတူတူပါပဲကွာကဲငါပြောတာလွဲတဲ့ဆိုရင်အရေးပိုင်မင်းကတော့ဘာကြောင့်ငိုရတယ်ဆိုတာမင်းသိခဲ့လားသူပြောက်သွားတဲ့လက်ဝတ်ရည်စံတာကအခိုးခံရတာလေနောက်ပြီးတော့ဗီဒီယိုထဲမှာလည်းပတ်ဖို့တွေထားခဲ့သေးတယ်ဟာဒါဆိုရင်တော့သူရဲကောင်းတိန်လွားရဲ့လက်ချက်ပဲကွာဟုတ်တယ်ဗျာအရေးပိုင်မင်းတော်တော်ဒေါသထွက်တယ်ဒါဆိုလို့ရှိရင်တိန်လွားကိုဖမ်းဖို့အတွက်တို့စူးစမ်းကြတော့မှာပဲဗျာသူရဲကောင်းတိန်လွားရဲ့အစွန်မင်းတို့ကတော့သိနေကြတာပဲဖမ်းမှုမလွယ်ပါဘူးကွာဟုတ်တယ်ကွာတိန်လွားကသူရသမျှကိုစင်းသားပြည်သူတွေကိုဝေမျှပေးနေတာဆိုတော့ပြည်သူတွေကသူ့ဘက်မှာရှိမှာပဲတိန်လွားကိုလော်လွဲနဲ့ဖမ်းလို့တော့မရနိုင်ဘူးကွာပြည်သူတွေစီကအခွန်တွေကိုပိုကောက်ပြီးဖျက်ဆီးထားတဲ့အရေးပိုင်မင်းတင်လွားနဲ့တွေ့မှာပဲတင်ကန်းသာရတော့တာပဲကောင်းတယ်ကောင်းတယ်ဒီလိုလူမျိုးတွေကိုပညာပေးဖို့အတွက်ငါတို့တိုင်းပြည်မှာတင်လွားလိုလူစွမ်းကောင်းတွေအများကြီးရှိဖို့တော့လိုအပ်တယ်ကွာမေဘာကြီးဘိုက်စာပြီဗျအေးဘိုက်စာရဲ့အဲ့ဒီထင်းနေကိုအောင်ခွဲကိုဒေဝပြန်လာမှထမင်းတူတူစားမယ်ဟောအမေကလည်းမနေ့ကလေးကတော့ဘာမှမစားသေးဘူးအမေသိရတဲ့နဲ့ဗျာတော့မရဆက်ပါနဲ့အေးရဆက်တာမဟုတ်ဘူးဟေးအပြစ်ပေးတာသူများအစာပြေစားတဲ့အချိန်မှာမင်းကအိတ်နေတာ哦ကိုအပြစ်ကိုခံတော့ဘိုက်စာလို့ပါအမေဟာဟိုဒီတင်းနေကိုဆက်ခွဲဖို့တော့တော့အားမရှိတော့ဘူးအမေဟာတာတော်တော်ဘိုက်စာနေလားဒါဆိုတော့တခုသွားစားလိုက်လေကွာဟိုအမေဟာဒီတင်းနေအကုန်ခွဲပြီးမှထမင်းစားရမယ်တဲ့ဟာရဆက်လိုက်တာမတူစားရဲ့ကဲတာဟိုနောက်မှအိတ်တင်းကိုအဖေးခွဲလိုက်မယ်နော်လုံးလုံးစေလာပါစားနော်ဘိုက်စာနေမို့လားလာပါတာရှင်းကြောင်ခတ်တဲ့ကိုတွေဝါရေမခက်ပါဘူးမတူစားရေကဲဟိုတာတာလီဘိုက်စာနေပါထမင်းတော့ပြင်းနော်အော်အော်ဒါလည်းမတူစားဟိုငါရွာထဲကသတင်းတူတခုကြားခဲ့ရေကွာဘာသတင်းလဲတော့ညကအရေးပိုင်မင်းအိမ်ကိုလူစွမ်းကောင်းတိန်လွာအလဲသွားတယ်တဲ့ဟာဒါဆိုရင်အရေးပိုင်မင်းကဟိုကောင်းကောင်းအိမ်ခံလိုက်မှာပေါ့နော်ဟိုကောင်းကောင်းအိမ်မခံလို့ဘယ်ဖြစ်မလဲအပြန်ပါလေသူ့မိမရဲ့လက်ဝတ်ရတနာတွေတောင်မှလက်ဆောင်ဖြစ်ပေးလိုက်တယ်ဗျာဟာဒါဆိုရင်တော့အရေးပိုင်မင်းကတော့ပျော်ပြီးငုံနေမှာပေါ့တပ်ဖို့သားရဲ့ရှင်တို့တားဖာနေတော့ဘာတွေပြောနေကြတာလဲဟိုတိန်လွားဆိုတာအခုတလောနာမည်ကြီးနေတဲ့ဟိုတခိုးတိန်လွားကိုပြောတာမလားဟာအပြောရလိုက်တာမေဟိုတိန်လွားဆိုတာတခိုးမဟုတ်ပါဘူးမရှိစည်ရင်သားပြည်သူတွေအတွက်စွန့်စားနေတဲ့လူစွမ်းကောင်းပါသူများပစ္စည်းကိုပိုင်ရှင်မသိပဲယူတာတခေါ်ပဲအဲ့ဒီလောက်ကိုဖျားလည်းမကြိုက်ဘူးနက်လည်းမကြိုက်ဘူးဒါပေမဲ့အဖိနှိတ်ခံစင်ရသားပြည်သူတွေကတော့ကြိုက်တယ်အမေဟုတ်ဒါလည်းလေဟိုလူစွားကောင်းတိမ်လာအောင်အရာအားကြတာပဲအလိုတော်တခေါ်လို့များအားကြရတယ်လို့တခေါ်မဟုတ်ပါဘူးအမေလူစွားကောင်းမှာဘာချက်တော့ကဲကဲကဲတော်တော်တော်ကြပါတော့ကွာအမေတို့တွေနှစ်ယောက်စလုံးမှန်တယ်အဲအခိုးခံရတဲ့အရာရှိရုပ်တထေးရုပ်တွေဘက်ကကြည့်ရင်တိမ်လွားဟာတခေါ်တိန်လွာကြောင့်လိုအပ်နေတာတွေကိုပြည့်သွားတဲ့စင်ရသားပြည်သူတွေဘက်ကကြည့်ရင်သူတို့အတွက်တော့တိန်လွာဟာလူစွမ်းကောင်းပဲအဲဒါပြင်မဲ့ဘသူတွေဘလို့ပဲမြင်မြင်တိန်လွာအတွက်တော့အန္တရာယ်ရှိတယ်ကွာဘလို့အန္တရာယ်မျိုးလဲပြည်
ตัวอุบลีโฮชอบเอาเนี่ยล่ะดิมาอุบลีสุดาเลยตรุตะมัดท่าล่ะบ่าตรุเลิกได้อภิจารอเยจูโบตะบ่าอุบลีมาไม่ชิงโหล่ะอะห่าโหลูซางก้องตึ่งหลัวตุนี่ตุหันน่ะผีชินนี่ล่ะเตียมาเลยพะยาไม่ใจเดอะลูกโหลงนี่ละดูเนี่ยฉีจูนี่ฮะล่ะเมยลูซางก้องตึ่งหลัวจองทุกข์ยกเดตุเนี่ยเน่เฉ็ดละบ้าสิน่ะอ้างบ่าดิมาอะตุกะขันซ่าอะตารุโหลบ่มาหลูမျိုးดิบ่าให้พี่ๆลูซางก้องตึ่งหลัวเยลุยะกะแม่นเนี่ยเตียเลยโหต
Medusa, baca mah, mewujud sepihsi dari itu. Tu ayuh mulai orang tinggi tahu no. Aye, pelai aye. Kubat deh, senda mah mewujud sepihsi lebi deh. Senang dan lo pihsi bejeng bime. Cuma dari senu bawa sengkat lama. Soi ni kubat deh. อารมณ์จะเป็นแบบลาบันเนี่ยจะมาจริงๆเลยเด็ดไปดูได้ดูได้เนี่ยจะมาอย่างที่กันจะไปสีชมเลี้ยชมวันชมเดือดดูเรื่อยดีเสียเสียสังกังตะเล็บที่ไปสีชมเดือดดูเรื่อยสีตัวลมยาตัวลมเลี้ยชมเดือดดูเรื่อยเลี้ยไม่เลวหูฮ่าใช่เลยพี่ใช่เลยใช่เลยใช่มาปะอารมณ์ตีชาหน้าเลี้ยงใช่ไหมพี่มาดีเสียงกังตะเล็กก็ยาวมาปะดูได้ดูได้เนี่ยถ้าจีเลี้ยบ้านยี่บุยจีไป ดัจจีเลบานีมาใส่จีเมปอบานลันซามาเมอันนี้ดัจจีเลบาร์อ่ะมาเนี่ยมาเนี่ยดีชาติบิวรามาเนี่ยมาดัจจีเลบานีมามาจูโรปอบานลันซามาอ่าฮัลโหลจีจามาพี่เฮ้ย เจ้าจ้าเจ้าจ้าพี่อะไรลูกชอบอะไรเปล่ามาลูกเลี้ยงเลี้ยงเจ้าเอาลูกเลยเปล่าเลี้ยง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 เปล่าเ
နဲ့တခါတည်းပေါ့။ညီစမ။ခင်ဗျားကကြုတ်စေးကိုဝယ်မှာမဟုတ်လို့။ဟာဟိုအဲ့ဤပေါက်တဲ့စေးတော့လူချမဟုတ်ဗျာ။ဟုတ်အားစေးရှိလား။အားစေး။ဟောဟိုအဲ့စေးတော့လောက်တော့လေဗျာ။အားရရှိလားစေး။ဒါမဲ့စေးတော့နည်းနည်းကြီးရနော်။ဟာအားရှိမယ်ဆိုပြီးရောဗျာ။ဘလောက်စေးပေးရပြီ။ကဲပေး။ဝမောင်ဒီစေပလင်းเนี่ยခွဲရောက်လိုက်မယ်เนาะဘယ်ပလင်းလဲသူဒီပလင်းပဲဟာသမီးဟောအဖေကလည်းတကယ်လို့တဲ့သူကိုရောင်းတော့ကုသိုလ်ရပါတယ်အဖေကဒီမှာရှင်ပလာဘိုးဝယ်มาလဲဟောဟိုဟင်းသားဝယ်ပေးလိုက်တဲ့ပတ်စံအကုန်ဝယ်ပြဗျဟောခမရလည်းပြည့်အောင်ပေးเนาะဟာပြည့်ပြီးသားပါပို့ပို့တာတာအောင်ထည့်ပေးလိုက်သေးတယ်ရောက်ဟာခမရစီးရလဲဗျာပလင်းလေးနည်းနည်းလေးနဲ့အများကြီးပေးဟာရှို့ဆရပြောပြီလေဈေးကြီးတယ်လို့ဆေးဆွမ်းရင်တန်းကောင်းတယ်မသိဘူးလားဟုတ်ပြီဟုတ်ပြီဟုတ်ဟိုခမဆီကတကယ်အားရှိမှာနော်မယုံရင်တောက်ကြည့်လိုက်လေဒီမှာစင်းပြောင်း၅ဆီအအောင်ချက်ချင်းပြည့်သွားစေရမယ်ဟာအားမျိုးကြိုက်တာဟုတ်ပြီရစင်းပြောင်း၅ဆီတယောက်ကတော့ကျင်းနေသွားပါပြီအဲအခုအော်အားစရာတော့မရှိတော့ပါဘူးနော်ကြောင်ညာလက်ဆက်ဖြစ်တဲ့ဆေးကိုပဲဆက်ပြီးကြောင်ညာပါမယ်။လိုအပ်လို့ရှိရင်လက်ခွတ်လိုက်ပါနော်။ဆေးရဲ့တန်ဖိုးတော့မတက်မထားပါဘူး။စေတနာရှိသလားပေါ့။ဒါဆိုကြုတ်တို့ပေးဗျာ။အာရမယ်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 ။ကိုကြုတ်ကိုကြုတ်ကိုကြုတ်မိသားစုများတယ်ဗျာ။တို့တို့ပေး။ဒီဒီဒီတို့ကိုပေးပါဦး။ဒီဒီဒီတို့ကိုပေးပါဦး။ဒီဒီဒီတို့ကိုပေးပါဦး။ဒီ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 ကလေးကတော့လေ။ဘာတခုမှအလေးနဲ့မထားဘူး။ตู่โอตะคู่คู่ค้านไล่ได้สိတ်ปูเนี่ยบิบาผิดนี่เลยไม่ตีบ่าวมะตุ๊ดาโหฉันว่าถั่วบิพยาษายึดเนี่ยล่ะฮะล่ะไม่เข้าบ่าวโกเรวะเยบาฉิโกหินซ้าเวค้านไล่ตาดิคู่ฉิ่งดีเปลี่ยนมะลาเด้อหม่ยอเนิดาเบเว่นี่เปลี่ยนบิเด้ไม่ตีบ่าวเปลี่ยนลาลุล้วฉ่อตัวก็ล้วยบิดาแม่อ๋อมะตุ๊ดาเยโหบาฉิลีโกสိတ်ฉีดามาบ่ะ
ठीक नहीं है तो यही मैं बोलूँ मैं लोग सामाने भैया दिमाग ठीक हुए सोचा सुसान जी ने ले लाजे ने कमियारो चोरों लूजी ले चाइटे पोंजा नो बेहुए उमले भैया अरे आज हम उच्च माचाइटे पोंजा उच्च मातुआ ने डाले शियाशिया ने काजी काजी लोड निकले यार लुच्चे ने भी बसा का बियोले यावा भैया दिमाग चुता लियो ले चुशी मामे यही सामाने भैया चु मखान जाने डोनो भैया भे, भे, ตาพ่อพี่ล่ะเลยตายมิน่ายะเลยเปียงโลชินลูกดีป่ะซีซวนก้องตะเลยย่าละเด้อพี่พ่อซีเลยบ่ลောက်ซวนลูกเลยตาเด้ดีซีโอ้เด้ตอกไปโลชินน่ะเฉ็ดๆซีเมียงงาซีอ้าโหย่าเด้อ๋อเพ่นได้มามะล่ะตาเด้อ๋อโหเจ้าเนี่ยตัวเอ้อามากันเจ็ดก็รอเล็กก็มั้ยพี่อ่ะโหไม่รู้ชินเนี่ยตุ๊ชิมาตาอูเด้เฉ็ดๆอ้ายอกเสียมั้ยเด้เฮ้ตาเดี๋ยวจองญาก้องน่ะตุ๊ชิเนี่ยเมียตอกเปียไล่บ่กว่าซีซวนมะซวนตีอ่
အဖေအတွက်ဟုတ်တယ်ဖျာအဖေအတွက်ဘာချစ်ရမေဟိုဆေးရတစ်ခွက်ပဲရတာအမေကဟိုပြီးတော့အမေကသမင်းဟင်းချက်ရင်းနဲ့ဟိုနိုင်နိုင်မီးနေတာဆိုတော့အမေအတွက်မလိုအပ်ဘူးထင်လို့ဒါအဖေအတွက်ပဲဝဲလာတိတ်စားဟိုအမေတော့သာထွက်နေပြီအဲ့တော့အမေကိုဒီအားသေးအေးတက်လိုက်မနော်ဒီတက်လိုက်တက်တက်အမေကအမေသားအမေသားကတော့စားပါငါဝဲခိုင်းနေဟင်းစားပါမလဲဟိုဟိုအမေဝဲခိုင်းလိုက်တဲ့ဟင်းစားဘူးကလေဟိုဒီစေးဝဲလိုက်တာနဲ့ကုန်ကုန်ကုန်သွားပြီဒါဆိုဒီမနေ့ဘာစားကြမလဲဟိုဒီမနေ့ဘာနဲ့စားမလဲအမေဝဲနေရောဟိုဟောတာရပါတယ်မေအမေအဆင်ပြေလို့လုပ်ပါဘာပြောလဲအမေကလေအမေပြည့်ရဲ့ဟင်းစားလေးနဲ့လေဒီလောက်ဆွမ်းတဲ့အားစေးကိုဝဲလာတာတပ်ပြောက်တော်တယ်မှလေတော်တယ်တော်တယ်တိတ်တော်တဲ့တော့ငါဆုချာမှာပေါ့ဆုချာမယ်မေတ္တာအားလေးအားလေးတကယ်အားလေးမြတ်အားလေးစီယောင်းအားလေးအားရှိတာအားလေးတကယ်အဖေကဝင်လာတယ်အားလေးအားလေးအားမနေဟာအဖေအားဒီနေ့ဇေယောင်းကောက်လိုက်တာပြောစရာကြီးအဲဖေးစီးဆွမ်းတာလေပါလို့ပါသမီးရလေအော်သမီးကြောင်ညာတော်လို့ပါဖေးရလေဟိုးဖေးစီးကိုတုံးမှုတဲ့လူလေးရလေမှာသမီးမကြောင်ညာခင်ကဝယ်နေကြတာလေဟုတ်ပါတယ်ဟုတ်ပါတယ်ဝင်းမုံရဲ့အဖေဘိန်းတော်ဆရာကြီးဥဒိဗ္ဗတော်လို့ပါနော်အဲအဲ့လောက်တော်တဲ့အဖေကိုလေသမီးကစူးမချခြင်းဘူးလားအဖေကတော့စူးမချအောင်လုံကြုံနဲ့စူးတယ်မှာပဲတိတ်နေတာသမီးရလေကွာဟိုးစီအောင်ကောင်းနေနေလေဟိုအဖေကိုနေပါမပြီးတော့ပါလားဟင်အဖေရလေကွာသမီးကိုစိတ်ညံလုံးနေပြန်ပါပြီဒီနေ့ဝင်းမောင်ကအဖေကိုဟင်းကောင်းကောင်းချက်ကျွေးမှာအဖေအားရှိတော့ထမင်းဝေါ်ကစားပြီးဆော့ဆော့အိတ်လိုက်နော်ဖေနော်သမီးစကားယူအဖေနားထောင်နေရတယ်နော်အားကြောင့်မလို့သမီးကအဖေကိုချစ်နေရတာပေါ့အဖေဒီနေ့သမီးမကျင်တတ်တာတခုရှိတယ်ဟာဟိုဘေးဘာမလုံးတော့ဟိုသမီးမကျင်တာဘေးဘာမှလုံးထောင်းတော့ဟုတ်ပါတယ်သမီးပြောတာလေသမီးစေးအောင်တော့အားသေးလာဝဲတဲ့ဥတုတုကောင်ပြောတာလေသမီးစေးကြောင်ညာနေတာဝင်းနောက်ဆက်နေရလေဒီเจ้าကိုသမီးဆလို့အဖေပြောအောင်မယ်ဝင်းတို့စီကိုဘာဖြစ်လို့အားသေးဆိုပြီးတော့လင်ယောင်းရတာလဲကြည့်မရလို့သမင်းတကပညာပေးလိုက်ဟာကုလုံကောင်ထိခဲ့ပါဘောသမီးကလေဟာဖေကလေသူတရားမွယ်လို့သမီးတို့ဘာမှဖြစ်မသွားပါဘူးဖေအဲ့လိုအယူကြီးမရအောင်မလုပ်အောင်လေဘွယ်ဟာနားမလို့တော့ပါဘူးဖေအဖေသမီးကိုစူးဖူးလေးတော့ပြပါလားဖေဟာမကြည့်ပါဘူးဟာဘာဖြစ်လို့လဲဖေဟာသမီးစူးဖူးတွေပတ်စံပြောင်းရအဖေကိုဆွဆွနေလားလေကောက်ဘူးတော့သူကောက်ဘူးတော့အစလည်းပြောပြောဝင်ပြီပြီဒီစုဘူးပြင်းတမီးတို့ဘာလုပ်လဲဟိုတမီးကြိုက်တာလို့တမီးသဘောဖေးကျင်တတ်ပြီဖေးဘာလို့ကျင်တတ်တာဟင်ဟိုတမီးဘာလုပ်လို့ကျင်တတ်တယ်လို့ပြောတာလေတမီးရဲ့ဘာဖြစ်လို့လဲတမီးရဲ့တမီးရတာဘာမှမဖြစ်ပါဘူးတမီးဖြစ်ကျင်တာအဖေကိုကိုရင်ဝတ်ပေးမလို့ဟာအဖေကကိုရင်ဝတ်ရမယ်ယူပုတ်ဘူးလေတမီးရဲ့ဟာအဖေကလည်း
အဖေရဲ့ဆုံးကထွန်းတာသမီးတွေ့ပါတယ်အဖေသမီးကိုလက်ညှိုးမနေနဲ့နော်အဲ့ဒါဖွေစင်းဥပဇင်းလို့ခေါ်တယ်သမီးရဲ့ဟာဥပဇင်းမဖြစ်ဖြစ်ကိုရင်မဖြစ်ဖြစ်ဖေကသမီးကတော့အဖေကိုသင်ငန်းဝင်ပြီးတော့တရားအထုတ်စေချင်တာပဲမလုပ်ပါနဲ့သမီးရဲ့ဟိုအဖေကညနေစာမစားဘဲမနေနိုင်ဘူးသမီးရဲ့အဖေကလည်းတိုင်းပညာတော်လေ့ကျင့်လို့ရသေးတာပဲညနေစာမစားဘဲနေတာလေ့ကျင့်လိုက်ပေါ့အဖေရဲ့သမီးရဲ့လေကွယ်အဖေကလည်းညင်းမနေပါနဲ့အဖေကိုချင်းနဲ့အထုတ်လို့သမီးကိုလှမ်းမိပါလား
မိုးဆိုးမအစ်ချစ်ရဲ့ခြံဝင်းထဲမှာလေအထိုးတော့ပန်းတော့တွေ့လို့အစ်ချစ်ကလေဝမ်းသာလုံးစုံနေတယ်ဗျာညကတော့လူဆောင်းအောင်တင်လာနေတော့အိမ်ရှိတွေကိုလေဟိုအထိုးတွေလိုက်ပို့ရတယ်တူတယ်အဲ့ကျုပ်ချန်တယ်သွားရှာမလို့ရှာမနေတမ်းမှနဲ့စောတဲ့ဟာဒီမှာမင်းမယာနဲ့လယ်နဲ့နွားနဲ့ပြီးတော့မင်းကအားကောင်းမောင်းတာယောက်ျားကြီးမင်းချန်ထဲမှာမရှိနိုင်ပါဘူးကွာဟာဘာဖြစ်လို့မရှိရမှာလဲကဟာတိန်လွားဆိုတဲ့သူတော်ကောင်းလေးကတကူးရှင်မှာမဟုတ်တာပဲလူတိုင်းကိုပဲထောက်ပတ်နိုင်မှာမလဲကွာနောက်အစ်ချစ်ကမုတ်ဆိုးမလယ်မဲ့ယာမဲ့သူ့မှာရှိတဲ့ခလင်းတယောက်ကလည်းအာကိုတော့သေးတာမဟုတ်အစ်ချစ်တို့မိသားစုတလက်စီချူချားနေတာကိုမင်းတို့ငါတို့သိသလိုတိန်လွားလည်းသိမှာပေါ့ဆောတဲ့ရအဲ့ဒါကြောင့်ထုံးစံအတိုင်းအစ်ချစ်တို့ခြံထဲကိုလာပြီးတိန်လွားကပန်းတကူပြစ်သွားတာနေမှာပေါ့ဟိုတိန်လွားလေမအစ်ချစ်တို့ခြံထဲကိုပန်းတကူပြစ်သွားထိုးတယ်မှာဘာတွေပါလဲလက်ကောက်တကွေးဆွဲကြိုးတကုံးနဲ့ပတ်စံတော်တော်များပါတယ်ဟာဒါဆိုမအစ်ချစ်တို့အရင်ကြီးရပါတာပေါ့ဗျာဤဟဲ့ပါချစ်နင်းမနာရှုံးမဲ့နေဗျာဘာဖြစ်နေလားဟုတ်ဘိုက်ထက်ကရစ်လာလို့ဗျာအဲကိုစိုးတဲ့ခပြရဒါဆိုရင်မအစ်ချစ်ကိုအားကြနေတာပေါ့အားကြတာပေါ့ကွာတော့မှလယ်ရင်နွားတွေရှိတယ်ဆိုပေမဲ့အဲ့ဒီလယ်လုံးဘူးတဲ့အရင်ကြီးတွေကိုလေချစ်တီးစီကအတွုံးနဲ့ယူရတာကွာငါ့ရဲ့အခက်ခဲတွေကိုလေတိန်လွားမသိဘူးလားမသိပါဘူးကွာဟောအဲ့ဒါဆိုလေစူတောင်းပေါ့ဗျာโอ้กูเจ๋งว่ะเจ้าลูกกระเหมี่ยวอึกๆโอ๋พี่แล้วสุต้องบ่เปียอ้าจบแล้วแท้ซอดิบ้าฉิเปียวตัวละมั่นแน่เฮ้เนี่ยนะแน่อายุตัดตาเนี่ยเจ๋งหว่าเจ้าลูกนี่แห่อึกๆลูกอเจ๋ยออบิตาสุต้องละติล่ะอ๋อลาปัดตั้วมั้ยโอ้ยอดโอ้ลูซอกเจ๋งลาอยู่โหจบปะสะอายีโลดิเด้เปียอะล่ะจบกูอเมียนซ้องกุญีบาเปียตาลิบาเพลาโรเฮ้ไปดาโลพี่หาดอกกว่าบิกองบาริเมียซามาเลยไม่ติบาวกว่าတော့လည်းတော့တာဘာလဲဖေဟာဟောဆနွင်းနေလေတာရဲ့မတော့ချင်ပါဘူးဖေဟာမတော့လို့ပဲဖြစ်မလဲတာရဲ့ဒီဆနွင်းတော့မှငါတော့ဝင်းသွားတာရက်သွားမှာဘောကွာဟုတ်လားအေးအေးတော့တော့ဒီသားဖာလေဘာဖြစ်နေကြလားဟောတာဝင်းသွားနေလို့စေးတိုက်နေတာလေကွာမလေသွားကြရသွားစားကြရစားဖြစ်မှာအိမ်ပြန်ကတ်တာဘာလဲစားထားတယ်ပြောသားโอ้อเมียแหละอเมียจุเนี่ยทําไมไม่ซ่าล่ะบ่ไม่ผิดไหนนะโหวนทัวมาสรุปเฉยๆงาอ้าลองตุๆซ่าล่ะเว้ยตุๆผิดมาบ่โหจกบ่บามันผิดบ่จกบ่ผิดได้เลยจกเลยบามันไม่ผิดอ่ะหอบบัจฉิยาตาโหเมอ้าเสียอ่ะซ้วนปะอยู่เนี่ยตุเลยโหอ้าเสียอ่ะโหวนทัวลูกล่ะฮะเผียดาแลโหอภีแลไม่ตอบกูก็ไม่ติดหูดิตาเหเฮ้ไม่ตุตาโหเมตาเมတော့เมติผีไล่ดิกว่างะตองวนตัวนี่มาတော့วนนอกซิบ่แห่หึโหถ้าสุยินต้าโหโหก้าวมาเลยย้องไล่เดอาซีอ่ะวนนอกซิบ่งาတော့อမျိုးเดมานี่เนี่ยเราต้งแน่ดูโกไม่สิเฮ้ต้องๆๆชั่วงาหลบไปมั้ยเนาะโหเด้อเฮ้เมเฟ้เฮ้ต้าดีเฉยมาหล่นออกไปไหนมาหมดวูเอ้ไอ้တော့อเมโหอภิเบ้ตั้วไปแล้วซ้วยท่าเนาะเอ้บ่าเอ้บ่าเอ้บ่าไอ้หลอกมีโดดเอาขึ้นมาแยกค่ะตาเลยกิสาปี้โลฉันจริงยกมามีโดดเอากลับหลุดไหลกว่าจะมาแล้วแยกมาเลยมาแยกมาเลยที่เอาตัวมาติดจ้าเอาไปเลยแยกมาเลยที่เอาตัวมาติดจ้าเอาไปเลยเฮ้ยหลอกตาเพียงๆลุ้งเฮ้ยที่มามีเอาอภิญญาจะขึ้นมาทาได้อูเงินๆลุ้งฮะ
ပူเจ้าမဲဆိုးဆိုးအေးเจ้าမဲဆိုးဆိုးဆရာကြီးဦးဒိဗာရဲ့ဆေကိုရှာလေးနဲ့တရွတ်တော့ရုံနဲ့ချက်ချင်းယူပြတ်တယ်လို့ပြောက်သွားစေရပါမယ်။ကောင်းလို့ညှို့နာနော်ညှို့လို့ကောင်းတာမဟုတ်ဘူး။ယောက်ျားမဒူမိမမမူးတဲ့။အာမိမမမီးလို့ဆမ်းပါကွာ။မီးရဲ့ကိုပြောတာကွာ။ညောင်းညာကြိုက်တာတော့အထိုင်းသားလေးတာလို့ပြောတာ။ဘာမှလည်းမသိဘူးမသိဘူးနေသမှာကွာ။သိပါလေဆရာကြီးမလို့ပါနဲ့။ဟုတ
ဝင်းလို့စီတော့တော်တော်ဆွမ်းနေကွာဒီလားမြတ်ဘာကြီးလာပြောနေရလဲသူများစီပါကြီးလောက်နာနော်လိုက်မနောက်ရှက်နဲ့ဟိုဒီမှာအဲဒီမှာညာဒီမှာမင်းကလိုက်ပြောနောက်ရှက်တာမဟုတ်ဘူးနော်ငါ့လိုမျိုးတခြားလူတွေကိုထပ်ပြီးဒုက္ခရောက်မှာဆိုလို့မင်းကလာပြီးတော့တတိပေးတာမလို့ပါဘူးစေးရောင်းစားလာတဲ့တက်တန်းတစ်ချက်လုံးမှာစေးမပေးဘူးတာဆိုလို့ရှင်းတယောက်တည်းပဲရှိတယ်ဘာဟုတ်တဒါဆိုငါမဟာကန်လို့ရှင်းပေါ့တိတ်ဟုတ်တာပေါ့ဘာဟုတ်တာလဲရုပ်ကရိုက်ချင်စရာနဲ့အော်မလူအမျက်လက်ရွယ်လေးပါလေးနဲ့ခမရတော့ဝင်းမောင်ကြောင့်ကောင်းကောင်းသိသွားစေရတယ်။ဟုတ်ကဲ့သိချင်နေတာနဲ့အတော်ပဲကဲပြောပြောပြော။တော်ပြီတော်ပြီ။အဖိုးကြီးလာပြောမနေနဲ့ကျုပ်ဈေးရောက်အောင်ပါ။ဟာဟာဒီမှာကျုပ်ကမင်းသွားလို့မရသေးဘူး။မင်းရောက်လိုက်တဲ့ဈေးကြောင့်ကျုပ်ဘလောက်ဒုက္ခရောက်လဲဆိုတာကိုမင်းသိလား။သိတည်တာပေါ့။ကိုဖော်ထားတဲ့ဈေးပဲ။အနည်းဆုံးတော့12ခါ။ဟာကွတ်တီပဲ။အဲ့တော့မင်းငါ့ကိုရောက်ကြည့်ပေးရ။ဘာလို့ပေးရမှာလဲ။ဈေးဆိုတာလူတွေကျမ်းမာရေးအတွက်ဖော်ဆက်ထားတာ။ဝင်းတို့ဈေးတောင်းရဲ့အပူပုတ်ကင်းတဲ့စီဝဲမှန်တယ်။ရှင်ဝဲတဲ့ဈေးတဲ့တော့အကျိုးအာနိသင်ဖို့ရှိသေးတယ်။ပေးမယ်ပဲရှင်းကျမကိုပေးရမှာ။ဟာဒီမှာမင်းစကားတော့တိုင်လျှောက်ပြီးတော့ပြောမနေနဲ့ကျုပ်ကငတုံးမဟုတ်ဘူးပြေးပြေးပြေးကျုပ်ဆက်ပြန်ပြေးမပြေးနိုင်ပါဘူးရတယ်လေအဲ့ဒါဆိုရင်မင်းတို့လူကြီးတိုင်ပြောကတ်တက်ဖို့ပြောမယ်ရှင်းပဆန်ပြန်လို့ချင်းကျမစီပြန်ပေးလေဟာမင်းအဲ့လိုလာမကတ်နဲ့လေရှင်းလဲမြတ်မြတ်တတတွေ့လေဝင်းနှုတ်စေးဆိုတာအလကားမရဘူးရှင်းကောင်းပြီလေအခုလောဆယ်မင်းရဲ့စီတွေကတော့အိမ်သားရောက်သွားပြီမင်းလို့ချင်းကျုပ်ရင်လိုက်ကြလားဟာရှင်းမင်းမနေနော်လိုက်ဟာဟာဟာမပြေးနဲ့လေဟေ့ကဟေ့ကဟာမင်းငါသမီးတော်ကိုဘာပြီးတော့ပြေးလိုက်တာလဲရိုက်မလို့ဘာမင်းဟုတ်တယ်ခမရသမီးကကြုတ်ကိုဝမ်းနှုတ်ဆေးတွေကိုအားသေးဆိုပြီးညာရောက်ရတယ်အဲ့ဒါကိုကြုတ်မကျင့်ရဘူးဟောမင်းလည်းကွာဟိုမမသောရှင်နေမတည်သောစီးသမားတဲ့မင်းကြောက်ရမလားဟိုတခါလေးကိုခွင့်လို့လိုက်ပါကွာဟာတခါဆိုဆိုတော့ကြုတ်တော်တော်ခံရတာဗျဟောမင်းကျင့်တော့ကဲဘာလို့ပြန်ပြောဟာကြုတ်မစားကြုတ်ပြန်လို့ကျင့်တယ်ဗျဟာရှစ်ပဆန်လိုချင်ကျမဆေးပြန်ပေးလေကျမဆေးပြန်ပေးမှရှစ်ပဆန်ကိုပေးမယ်မင်းကဲမင်းကြားရနော်မင်းဘာလုပ်မလဲဟာရှားလေကျုပ်ကလည်းကျုပ်ပဆန်မရဘူးဆိုလို့ကတော့တခုလိုအောင်မကျုပ်ကကျင်းနေပါဒါဆိုဥို့လို့ဟာဥလေးနဲ့ဒီကိစ္စနဲ့ဘာဆိုင်လို့လဲဗျဆိုင်တာဘောကွာဝင့်မောင်ကဥရဲ့သမီးလေဥသမီးစားဥကဖြည့်ရှင်းပြတာတမမကြပါတယ်ဟာအဲ့ဆိုလည်းပြီးရောအတိုင်းမဲ့လောလောဆယ်ကျုပ်ကဒေါသထွက်နေရနော်အဲ့တော့ကျုပ်ဘက်ကခြေလုံးလက်လို့ဖြစ်ရင်ဥလေးခွန့်လို့ပေးရမယ်ကြိုက်တယ်နော်ဦးနှစ်ဖက်အကျိုးရှိအောင်လုံးကြီးတစ်ခုတော့တတ်မှတ်လိုက်အောင်။ဟာမြန်ပြောဗျာ။မင်းကိုဆယ်ချက်ပေးထုတ်မယ်။ဦးကိုထီအောင်ထုံးတော့ထီးရင်မင်းကိုပေးရမယ်စီဖို့နှစ်ဆဥပပြန်ပေးမယ်။နှစ်ဆမထီးဘူးဆိုရင်ဟောဒီမှာဦးတို့ထမ်းထားတဲ့ပစ္စည်းအားလုံးကိုမင်းတယောက်တည်းဦးအိမ်ရောက်တဲ့အထိထမ်းပြီးတော့လိုက်ပို့ရမယ်။ဟာစိန်လိုက်ဗျာစိန်လိုက်哦啊今天要不要去吃了吧我去你呀我呀呀哦哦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 哦นี่เฮ้เฮ้เบรอตะตอกตะตาเนี่ยไอ้เปลี่ยนญาณล่ะเฮ้นี่รู้อะไรติกระเทยเนี่ยเราไม่รู้ถึงนะดิบ่าตะตะลงไม่รู้หูอูอ่ะใต้ปัญญาตีไปมั้ยล่ะฮะใต้ปัญญาเราจุ๊ดตีขึ้นมาเลยမင်းကြည့်ရတာတိုင်းပညာအခြေခံတက်ပုံတော့ရပါရဲ့။မအူးတင်ပေးလိုက်တဲ့တိုင်းပညာနဲ့ပေါင်းလိုက်ရင်မင်းအစွမ်းထက်သွားမှာ။အဲ့မင်းနာမည်ဟာ။ဘာချစ်။ဦးဟာဒိတ်ပါတဲ့။မအူးသမီးကဝတ်မော်။မင်းတိုင်းပညာသိမယ်လို့ဆုံးဖြင်ပတ်ထားပါကွာ။အဲ့ဒါမှာဘာချစ်
อ่าอู้รถซาบาดีแต่ช่างวายนี่แหละเว้ยเมียอ่ะไปบ้านนี่กูอ่ะยัวตองไว้อ่ะเชิงกงเตยอีกูดิวายตาบาจิสออกงตีเลยเนี่ยไม่สวยปอตาเลยมามาจิเนี่ยด้วยรู้สิเลยอกงเส้นพี่เลยไม่พี่ล่ะสรุปกูตะมีจอกบ่สิอ้าวมาชิ้นบ่าวซะอ๋อเส้นเปียจินซะอู้ฮะจอกก็บ่พี่นี่โหล่ะ ว่าจะไม่เปลี่ยนหรอจ้ะไม่เปลี่ยนหรอกเปลี่ยนเลยไงเฮ้ยทีตาผ่าอเปี่ยงเลยอ่ะเมียไล่สกาก้องเปลี่ยนเลยอ้าวอ้าวจบกูลาไส้แต่ด่าจ้ะกูพี่รอทีตาผ่าดูก้องนี่มาโหยอ่ะดาเนี่ยดูป่าละได้สาไป ไอ้ดิสามาตู่จ้ามาบ่สิบ่สิตะกินแม้งเวียจะจ้องจ้าได้สาเปิ้ลลาก่อยนี่มาโหเล็บปันสุยาอู้ติงหันเนี่ยตั้วตุ่ยมาเด้เล็บปันสุยาอู้ติงหันยอมเนี่ยล่ะโหตู่ตอไลตะตาดิยอโหกะลงชุ่ยลาล่ะอะยังสกายมาเพ็ดตั้วลุแลเพ็ดตูเนี่ยตุ่ยมาตะเรียนติจ่ายามมาตะเมียนายงานเนี่ยตึกชุ่ยเลยเล่เปียงเนี่ยยังเมียเลยเมียเจ้าอู้จูเป็นเป็ดตูเมียบ่ได้บาตะเรียนมามีหลอกเพ็ดตูรู้ตะคู่คู่เมียจ๋าสิมีจ๋าล่ะ
ไปบาดงลุโลเลยโหดีเยอะจังมาโหตอนไหนตะมาริอยู่ยิกาทอกปั่นนี่แหละမျိုးจิตตะทีเนี่ยไปรู้เนี่ยเสร็จตัวบลุเลยลากวนนี่ไปตัวเองตอนไหนอีพ่อฤทธิ์ยิกาฤทธิ์ซีซีตัวจิเนี่ยบ้านซีโลนี่ซ้ําไปชัวไปเสร็จแล้วก็ตะมิตาวันทาบาเพียตะมิท้องนาไปโลยาอ่าตัวได้เสร็จตาอ่าเช่ก็กูก็เช่เมียโหไปรู้สึกซูดอลังติกว่ะสึกซูดอล่ะยังไม่จี้บ่าวอะเพีย ตัวจาตูเย็บมีตัวหลุเย็บได้ชอบเปียวเลยตะมิรู้ตาบาเบดุกข์ยอมมาเนาะเกลุเสียชีนะลูกเฮ้ไปตอนนี้ตะมิตาอยู่กันกูเดี๋ยวว่าบาชิกกูเย็บทันไข่หน้าทําไม่ไหวล่ะเกจุกทันไล่ไปมั้ยมัดตุษาเยบาชิกอ่ะไปตัวหลุเลยมิวเลยชินค้านไล่ตาล่ะอ๋อตุกิษาชีหลุตัวหน้านี่มาบ่ ลาบเล่เซงไล่ยาไล่ยาตั้วจินเนี่ยกองเปลี่ยนมาตันไปอ่ะแม่ตุษาเยบัจฉิกเลียะเลยอยวยยောက်นี่บาบีโหติกกระเนะสู้ย้ายบ่มันซินซาบาเนี่ยเปียบะเส็ดเนี่ยเปียวเลยยาบาเด้เปียอะพี่รอจุตุตาเลียห่อยันเนี่ยแหละบ่ฮู้พี่รอขะมะไข้เนี่ยแหละลุบไปนี่เด้กะลีดีอยวยเลยสู้ดาลุลุละละนี่จินเนี่ยอยวยเปียขะมะรู้จุตุแหละดีอยวยอ่ะเผ็ดตั้นลาไปจ๋าดาเปียตู้น้าเล่ไปเลยบาเปียกูดีว่า ရှင်ဘာချစ်ကိုတော်တော်ချစ်တာပဲလားဘယ်နဲ့ပြောလိုက်ပါလဲမတ်သူစားရဲ့ဘက်ချစ်လေးကကျုပ်ဘွားကျုပ်အသက်လောက်တန်ဖိုးထားပြီးချစ်ရတာပါတကယ်တော့ကျုပ်ဘွားတကောင်ကျက်ပါဗျာမတ်သူစားတို့တာမီးအတူနီကွင်ပေးလို့ကျုပ်ဘွားလေးကဒီပင်ရှိလာတာပါအဲ့ဒီတော့လဲမတ်သူစားကိုကျေးဇူးတင်ပါပြီးတော့ကျုပ်သားလေးကကျုပ်ကိုအဖေးလို့ခေါ်တာကိုခွင့်ပြုပေးတဲ့အတွက်လဲကျုပ် ပြစ်ပြပြရပါလေဗျာတိတွေ့ကျုပ်ဘွားကိုကျုပ်ပြတဲ့အထိခမရတို့တာမိအတွက်ပြစ်ဆက်သွားမှာပါဒါတို့ရုပ်ကြည့်ပေးပါမတူစားရုံပါတယ်ရှင်ရုံပါတယ်ကျုပ်မနဲ့ဆက်သွားချက်လိုက်ကောင်းကောင်း အချစ် ဟုတ်ပါတယ်ဗျဝင်ခဲ့ပါဟိုတားရဲ့အဲ့ဒါနဲ့တူတယ်ဟိုထိုင်ညထိုင်ညဥိဟိုဘာချက်မရှိဘူးလားဟိုမင်းတငယ်ချင်းမျိုးတဲသွားတယ်ကွဩမတူစားအဲ့ဒါတွေထိုင်ညယူခဲ့ပါကွာ ခမရကျုပ်တီးလို့လားနင့်ရုပ်ကိုခွေးစားတော့ငါမှတ်မိတယ်မတူတာဟိုဒါသားလေးရဲ့မိတ်ဆွေလေးဟိုကျုပ်ကတော့ခမရကိုမသိဘူးဗျာဟိုခမရကိုလူလူရှားနာမည်လူရှားလူမလို့ဖြစ်ပါလား
อ่ะเป้กูบ้าลงเนี่ยเชิงดามะล่ะกูตั้วเนี่ยไล่เลยตะมี้บ้าฉิยောက်ล่ะได้ที่ส่งพี่แล้วมาตาฉิดามาไปไล่แค่มั้ยเนาะเป้อ๋อเอ้ๆถ้าสุพี่ตั้วเนี่ยมั้ยเนาะอ๋อโอ้คุ้นพี่บ่าวครับเนี่ยก้อมเลยครับเนี่ยเมียอะไรหลูเนี่ยตะมี้ล่ะหอบป่ะดอลิวุ้มมုံนัวย้อนเนี่ยษาติบ่าโหเสิ้ลแห่ยောက်ให้เนี่ยดีเนียวยောက်ล่ะล่ะบ่าดอลิเนี่ยอติอุติหาสุดา ย้อนเนี่ยอะไรมาหอบบุญญะบ่จုံบ่ตาฮะถ้าซื่อยินแม่ตู่ซาหลุมาดาบ่โหตะมี้โหตะมี้เปเปอุบะต้อมมันเลยหลุเปียวไปบ่เนาะตะมี้ย่าบ่าได้อุ้ยโหพะยะตะบ้อก้าวมาเด้ตูน้าแลมาบ่อืมตะมี้อ่ะบัดฉิตังเงินเฮ้หลุมาเปียวอ่ะตั่วกะลีเด้นำเมียบ่ลุขอแลหึหมုံมาษิเนซ้ํามาหูบัดฉิเนเบรงอ่ะตีจ่าล่ะมะเนี่ยอ่ะบ่าบ่าเปียวเด้ อ๋อหอบบ่าเด้โหวุ้มหม่องเนี่ยปฏิญาณภิญเนี่ยตีตัวดาบ่คุล่ะเกษาอ๋อบาชิกก็อภิสีมาต้ายเต็จินเนี่ยหลุเปล่าท่าหลุบ่ามิ้นเผียต้ายเสียล่ะหอบบ่าเด้ต้ายเสียอ้ายเสียอ้ายเสียเอ้าเอ้ยมิ้นหอบบ่าชิบ่าโหดาเนี่ยอุลิเดี่ยวแท้ล่ะ โอ้วุ้มหมอมาอูล่ะมีมาฮะโอ้วุ้มหมอจ่อยมาอ๋อเฮ้ยๆๆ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 
ส่งนิวตะโพจ่ายนะยกมีตะโพจ่ายว่ะเปียตะโพจ่ายจุกก็เลยเค้าไม่ไปไว้หมู่กิษาโหกุญญีย่ามาบ่จุกปี้ได้ซี้เนี่ยจุกหลุดแล้วไปได้ย่าเมย์สุรุษิญโยมเมนเดถับปี้จุยย่ามาซี้มั้ยไล่ดีเลยหลูกุญญีโหจุกดําไม่แค่แค่บ่าวเปีย ดาเนี่ยไปไว้หูลาล่ะสุรุษก็ปะสันออกตะคายะไป โอ้ปาปาวะเรียนอยู่มีเนี่ยปัสสัตติยอเย็นน่ะอยู่ปาวะเรียนเนี่ยเอ้อล่ะส่วนเนาะเค้าเป้ไว้ไปเนี่ยที่ช่วยมาเว้ยเนี่ยดีเนี่ยมาตะคู่ติ๋งมาสุดาเราต้องเย็นเนี่ยช่วยมาสุดาเค้าไม่เอาด้วยเนาะเอากูว่าเรียนอยู่มีจริงๆเล็ดติ๋งมาเนี่ยเป็ดต่อไปไปไปเนี่ยอยู่ชั้นนี้มาไปผิดอ่ะมามา弄哪块来？哎，别动！别，别，别！哎，快点！ 妈，我一个啊，等我，等我，别来没得。地里被拆多少遍了？ ตุ้มไม่ได้ตีไปจ้างมาเว้ยไป
ไม่เอาไปไล่ซะไม่เอาไปไล่ซะโอ้บาบาพี่รู้เลยเปียอ๋อตะโคตึงเนาะไล่พันนี่ล่ะดีหน้าเรียนเดี่ยวซะลูกคะเนี่ยดีอย่างล่ะโหบ่ได้ครับเนี่ยโหเนบ้าโตตึงลัวเบ้เองอ่ะคู้ล่ะเนี่ยโหเมเองอ่ะไอ้ตัวงรุบปาซะลูกตึงลัวซูแล้วพ้ามณีบาเนี่ยเปียอ่ะบาลงมาพ้ามาเนี่ยคะเนี่ยดีรู้น่ะตีล่ะเปียซะโหไม่ตีบ่าวครับเนี่ยโหปลิจิรุเปิ้นมามาซูโลบาตึงลัวอสวนเลย ผมไม่เอาเหมือนกันคะแนนดีนูน่ะตีล่ะเปล่าผมไม่ตีบ่าวครับเนี่ยโหปลิจิรุตีได้ไทม์เลยเปียดีกองโหไว้รอตีได้มาบ่ครับเนี่ยตัวเองเจ้ารู้ทะเลไม่จ๋าล่ะจ๋าแม่เนาะเปล่าเลยตัวเองช่าไม่เอาไปหน่อยอ่ะตีนลั่วละมามูตะนัดมันตัวได้สู้บาล่ะตูรอกองนี่เบ้ไม่ตีย่ามาค่ะบาสิเด้อกูเรียกว่า ชินทีเฉยไม่ไอ้ตัวเนี่ยบาลงนี่ล่ะเนาะบ่ฉิล่ะโหบ่ฉิจกค้านเนี่ยมาไอ้นี่เลยเปียชื่อเอาเมนี่ล่ะชื่อเอาเมนี่ล่ะเค้ายอมชอบท่านเนี่ยบาดิเปล่าน่ะเลยอืมมัตตุษาโหบ่มีล่ะเลยอ๋อดุขะเว้ชินทีเฉยที่ไม่ไอ้ตัวเนี่ยบาลงนี่ล่ะเนาะโหเมนี่ล่ะอ๋อดาล่ะโหจนเอาไอ้ไม่เปล่ารู้บาเปียอ๋อไอ้ไม่เปล่าเลยพญาษาเลยบาดิอยู่ไปเล่นนี่บ่ดิโลชอบตัวนี่โลปูซูราบ่ตัวอะไรโอ้โห
ตาบัจฉิบาเพลลาล่ะတော့ဘူးတော့ချမ်းပြင်းမှာပလိတီရှိတယ်กว่าပလိုက်တယ်တင်လွန်ဆိုင်ဖန်နေကြတာဟိုတုတ်တာတင်လွန်မဟုတ်တာတော့ဟိုတင်လွန်မဟုတ်လေဒီတန်ရာနဲ့တောက်ကိုတွေ့တော့ပြဿနာဖြစ်သွားနိုင်နေกว่าအဲ့ဒီမှာဒီတန်ရာကိုစီးရွေးလို့အဲ့တော့မရင်းနှီးမြင်မှာတော့တယ်ရိုးနေနေထဲ့တော့မြို့လည်းမြန်မြန်ထဲ့ဒါမှမရင်းနှီးမြန်မြန်ဆူမှာกว่าတော့တော့အေးပါအေးပါကြောက်တိပါလေတော့တော့ဘလ
ဒီကောင်လာပါမှာတနက်တစ်ချက်ဖမ်းသွားတယ်ဒီကောင်ငိုဝဲတော့ညှိနေမယ် ไอ้หลอนเนี่ยบ้ามาไม่ผิดสุดาเผยตีเลยเนาะญาติมาเนี่ยตะตะๆฮ้าอภิก็เลยลาบ่าวดิโหลาบ่าวเผยอะลาอภิอยู่ญาขอพี่รออนายอมมาลิดไต่หมดมะล่ะดันนี้ก็ยูนี่พี่ตะบี้อ้าหมอบ่าวสุอภิพี่มาจ้าชุบๆกระปั้นตะบวยเผยอ่ะฮะอภิอยู่อาชีพบ่าวญาตัวเองก็ตื่นแล้วตะมื้อแชนเนี่ยลาซ้อได้อภิเอ้อนู่นแหละอดิชีบีเอ้ซับบาเด้สุดาต้ายเสียยไอ้ตึกบ่า ဒီကားဘာမှမသိလိုက်အောင်မှတ်လားဟောအဖေဖေရန်သူသာဆိုလို့ရှိရင်လေဒီမနေ့အဖေကောင်မျက်နှာတက်ဖို့တော့ရှိမှာမဟုတ်တော့အေးဟုတ်ပါကွယ်ဟုတ်ပါဟိုတော့ကိုချေတန်လုံးနဲ့တည်လို့တော့မလီကိုသမီးလေးကိုခိုးသွားရင်ဘာမှမသိလဲမှာမဟုတ်ဟာအဖေသမီးအဖေလို့မဟုတ်ဘူးနော်သမီးတော့လာထိတာနဲ့ပြန်တိုက်ပြီးသားပဲသမီးကြောင့်ဖေတည်ပါတယ်အာတည်ပါတယ်တည်ပါတယ်ကဲကဲကဲ ရဲကနေအများကြီးပဲတင်လော်များအိမ်မှားပြီးလာထားသွားလားမသိဘူးဟာဘောက်လာပါဘူးအဖေကလည်းဟိုအလုံးလောက်ကပြင်းနေအဖေကြောင့်သမီးကိုသနာပြီးလာထားသွားလားမသိဘူးသမီးကိုသနာပြီးထားအောင်သမီးကအယွေမရောက်သေးတဲ့ကလေးလည်းမဟုတ်ဘူးကိုရင်ကချိုးရွေးနေတဲ့ဒုက္ခတာလည်းမဟုတ်ဘူးလေဖေနော်ဟုတ်ကဲ့ဒါကတော့ဒီတင်လာတွေကိုဘာလို့ကောင်းမလဲတင်လော်နဲ့တွေ့ရင်ပြန်ပြီးဖို့တင်ထားမလားတောင်းဝင်ကြည့်ပါလေဖေကလ
อะเปล่าวันนี้ตั๋วแม่ไก่ซาวเฮ้เฮ้ขาดิเวปูตั๋วมวยลุงนี่เราติหลุนเนี่ยเต็มมาลาท้าบ่าล่ะมึงเนาะอืมถูกมั้ยโอ้อะเราสิลิดีเยรนาดิโอโจชิๆต้องอย่างเลยอย่าโหตอลายเยวดิด้วยเฮ้ขาวยซาไม่ก้าวล่ะก้าวแน่เพก้าวแน่ติ๋นลัวไอ้ม้าหลุนลาเปลี่ยนดาวเองโหตะมี้จิบีเปียวไล่มั้ยตะมี้เปียวแน่บ่าเด้เพียเพ่ตะมี้โอเพยอมมาเด้อ่
อ่าลอลอเซลีดีเย็นน่ะลูกถุกคว่ไปแล้วยิกาสุไล่มั้ยเอ้ยบาเป้พี่ๆดีลูซงกองนี่ติ่งลัวจอกมาตอไล้ตะมาดิตะโมซ่าละพุลงมาไปลูซงกองนี่ติ่งลัวจำมาบาสิฉันน่ะบาสิกูนี่มาหลูบ่บาสิเว้ยอเป้ตะมีมะนะสาเปลี่ยนสันไล่ดอมมั้ยดีมะเน่ซ้อๆซีย่างถั่วมั้ยลูกคว่ไปแล้วยิกาซีนงนี่ซ้นซ้านจำมั้ยเลยกาวเลยตะโพเต็งเนี่ยโหชิซ้งเว้ยนะ ชาเลยกว่าชาหนาไปกว่าเนี่ยเลยกว่าดีส่งเว้ยสุดาเต็มตัวตั้งติดเลยเจตนาเรียกต้องทําออกมาสิบาทหุบป่ะมาเราก็เต็มลอยไม่มีบาดีเลยลูกพยาศิมาเนี่ยได้สุดองไปนี่มาว่ะเสียกันอยู่เต็มมาแล้วก็เนี่ยเป็นซอกๆจ้ะดีโหลย่อมอยู่มีปุ๊เนี่ยสิหุบป่ะกูปรีอ่ะตลอดก้าวน่ะเว้ย เอ้าเราจะบ่แลตามันหลุดแต่ทุจ้านี่หรอกบ่ป่ะเนี่ยตู้ยกตู้ยินเนี่ยบาลุญะตรุเต้ตึงเนี่ยหลุดดิหลุดเนี่ยล่ะไม่ติบ่ฮะเต็งหลัวหลุดแต่หลุดกว่าเต้ตึงเนี่ยหลุดหมดผู้กว่าเม็ดๆแต่หลุดมะเตียหลุดแต่หลุอเปเป้บีตะเก้หลุอัดนี่แหละหลุอกุญญีปี้นี่ล่ะกว่าเมียแหละฮะกระเมียปิ้วดามั่นเนี่ยเปียมาอีเต็งหลัวนี่ซินเยดาปี่ดูนี่ตั่วกันเจซุศี တကယ်ကိုကဲ့တင်ရှင်ပဲတိန်လွာအကြောင်းမသိတဲ့လူတွေကတော့တိန်လွာကိုစုတော်ငွေထုတ်ထားတဲ့ပုံကိုကြည့်ပြီးအထင်သေးဝေဖန်ကြမှာပဲကဲအဲ့တော့အဲ့ဒီပြဿနာကိုကြုတ်ရှင်းလိုက်ကဲအဲ့ဒါလိုလုံးလိုက်တော့ကျုပ်တို့ရဲ့လူစွမ်းကောင်းကြီး อวยบันมะคันย่าတော့ဘူးပေါ့ဗျာမန်နေမန်နေခင်ဗျားလှုပ်ရတိတ်ကိုမှန်တာလူစုံကိုစေးအောင်လဲอ่ะပြိတ္တာကြီးရှင်ဟောသူရဲခေါင်းကြီးတိန်လာကြောင်းစိတ်မောနေတဲ့လူရင်းတုံနေတဲ့သူအဲ့ဒီဝေဒနာတွေကိုချက်ချင်းပြောက်သွားစေမဲ့ဟောဒီဟာစီအိုင်ဦးဒိပိုင်နှလုံးညင်စေလေးကိုကြောင်းညာပေးချင်ပါတယ်ဟောဆန္ဒရှိတဲ့လူလောကလေးဖြစ်ကြပါ ตาโอ้โหเนี่ยเวรยัสสาไม่มุล่ะถูกป่ะไอ้บลีไอ้บลีเนี่ยหาเรียกดิโอ้แต่6บายอกาเนี่ยอกงเปี่ยวดล่ะไม่รู้แต่บายอกาพี่ไอ้ยัสสาดิเวไปจ่อไปเปียเค้าเนี่ยซีได้จรุไม่ต้องหรอกน่ะมาเป็ดมาน่ะถูกป่ะถูกป่ะโอ้โหเดี๋ยวอ่ะสิบลูผิดล่ะล่ะเลยงาบ่ผิดนี่ลูก ก็บาพี่นี่รู้เลยอ๋อเสียเปียเปียเนี่ยจม้าซวยเองเนาะเมยดาบ่งัดด้วยมาซวยอีเนี่ยตาลิด้วยไปซวยโหงัดตาลิเหรอบ่รู้ฉิ่นได้สิเลยอนาใส่เนี่ยพะเนี่ยบีดิบ่ตาลิพะนี่ดิตาลิพะนี่งัดบ่รู้อ่ะมะเลยบ่ตาลิพะนี่ครับบ่รู้อ่ะมะเลยบ่สิตะคูผิดตาเนี่ยดิเสียเอายาวๆหม้อให้หลบมะเลยเนี่ยจม้าอะคูเซ้ตั้วไว้มะรู้เสียต้านหน้ามานี่เอ้ตุ๊ดๆๆๆโอ้ๆๆดาดิมาตุ๊ดาโหบ่ลောက်ไปไปอ่ะเมีย
ตาโหนี่มากล้องมุซูโหอเท่มามันนี่บาลูอเปียถั่วลาละตาเยโหดันยาบลูหนีดิละอะตะตะอ้าวตาตาโหตลอดน้านี่ล่ะฮ่าจีตาเอ้กูเนี่ยแลปูนี่ลูบาลาตาเยโหพี่อ่ะเลยอะแม่ชิงจอกพะยาล่ะวะตาจ้ะเมอเผ่โหมั่นๆเปียวตาเมเล็กกะดันยาบลูลุบียากะละโหอพี่อ่ะเลยตาญาไอ้เมียล่ะล่ะမိုးချုပ်တယ်လေအဖေလည်းသိရတဲ့နဲ့အဲ့လမ်းမှာမမြင်မဆန်းနဲ့ဟိုချော်လဲပြီးတော့ငုံဆူးတာအဖေကနင်းအဲ့ဒီညာမြို့အုံမြင်သွားသေးလားဟာဟာလက်လိုက်တော့အဖေရဲ့နေ့တာလုံးမနေနဲ့မင်းမြို့အုံမြင်ဘာသွားလုပ်တာလဲဟောအဖေကလည်းတမြို့အုံမြင်ဘာသွားလုပ်ရမှာလဲဟိုဟိုဒီလိုဖေကညာမောင်သွင်းတို့အိမ်မှာဟိုစက်သားကလာတိုင်းချက်စားကြတယ်အဲစားပြီးအပြန်ဟိုမြို့အုံမြင်အရှိလေရောက်ကိုလိုက်လိုက်လိုက်ဖမ်းဖမ်းဖမ်းလို့ပြောတာလည်းကြွကြောက်လန့်လန့်နဲ့ပြေးတာပေါ့တော့ကြောင့်မပြေးလို့သူတို့ဖမ်းပြီးသွားရင်တောက်တခိုးဆိုပြီးတော့ဆွဆွမှာပေါ့ဖေကဟုတ်တာပေါ့ပြေးရမှာပေါ့အဲ့ဒါနဲ့သူတို့ကတန်းတန်းနဲ့လှက်ပြစ်တော့တားလက်မောင်းကိုမှန်သွားရောဟုတ်ဘာချစ်ဗျာဟောအဖေမြင်လာရောဘာဖြစ်နေလာလဲဟုတ်ဒါအဖေကိုချစ်လို့စားတဲ့ဥစ္စာဟုတ်ဖေကတားကိုသူရဲ့ကောင်းတိန်သွားလို့ထင်းနေရလားတက်စီသွားတာပါဖေ။ဟိုအဲ့ဒီညာဟိုသူရဲ့ကောင်းတိန်လွားရဲ့လက်မောင်းကိုတနက်မှန်တယ်။ဘတ်ချီရဲ့လက်မောင်းကိုငုံဆူတယ်။ဟိုအဖေမယုံဘူးဆိုလို့ရှင်အဲ့ဒီငုံကိုတားလိုက်ပြပါလား။ဟဲ့တော်ကြီးမင်းမသွားအောင်။မင်းဒီနေ့ဆိုင်မင်းဘယ်မှမသွားအောင်။ဘာဖြစ်လို့လဲဖေ။ဘာဖြစ်ရမလဲ။ဒီမှာဒီမှာကြည့်စမ်း။ဒီထက်ပုံကြည့်စမ်း။
အလိုရှိသည်တခိုးတိန်လွာစုငွေတစ်ထောင်နဲ့ဟုတ်တခိုးတိန်လွာသူ့ပုံကြည့်ရတာတော်တော်ယောက်ျားပြီးသားပုံမယ်နော်ဖေနော်နော်ဖေတော့လုံးမလဲဒီထဲကမျက်လုံးမျက်ခုံးနဲ့မင်းမျက်လုံးမျက်ခုံးနဲ့တူးနေတယ်ကွဟာဖေလည်းတားပါချင်းလာမြောက်နေပြန်မြောက်နေတာမဟုတ်မင်းကိုသတိပေးနေတာမင်းဒီနေ့ဒီချိန်အစပြီမင်းလုံးဝအပြည့်မထွက်ရအောင်ဟာဘာဖြစ်လို့လဲဖေဟာဘာဖြစ်ရမလဲမင်းရုပ်မင်းဒဏ်ရာနဲ့ပလိတ်တွေတွေ့သွားရင်မင်းကိုဖမ်းမှာပေါ့ကွမမအဲ့ဒီနေကောင်းလားအဆုံးဖေရဒီနေ့ပုံမှန်ထက်ပို့ကဲဒါဆိုသမီးဒီမှာနေလိုက်နော်ဖေပါရိတ်ခါတွေအသေးစိတ်သွားပြီးလိုက်မိမပါအောင်လဲဘာမှတော့ဖေမြမြသွားပြီးမြန်လာတော့ဈေးမကွဲခွင့်တပွဲတော့ရောင်းအောင်ရေပါဈေးမေးပြီးတော့ပြန်လိုက်မှာဟုတ်ညီတော်ကနေပြီဟုတ်ကဲ့တီဟာလူရောက်ပါအော်မြန်လူမပြန်ဘူး။ဟိုကျူကစီးစရာလေးပါလား။နင်ပြောတာကငါမြင်ဘူး။နင်ဟာလူတက်သမား။တပန်းเจ้าကိုပြောင်းလို့မရဘူး။ကျူကလည်းပြောင်းဖို့မစူးစမ်းပါဘူး။ဟာ။ကျူကအမှန်တရားကိုမြင်တဲ့လက်ခံတွေတော့တယောက်ပါလား။အေး။နင်ကြောင့်ငါလို့မိသားစုပြုတ်ွဲခဲ့တယ်။အလားအမှန်တရားပဲ။ဘာမာရီလာပြောနေတာ။ဝစ်ဆိုတာမသေးခင်လဲတဲ့ဟဲ့။နင်ပြောတဲ့အမှန်တရားတနေ့နင့်ကိုဒဏ်ခတ်လိမ့်မယ်။ဟိုအဖေ။ပဲစီသွားမိမလားသွားတော့လေပြေ။ဟာအေး။တော့ဈေးလာတာလားဟဲ့သမီးတမဲခူးတော့မယ်နော်မစားချင်သေးပါဘူးသမီးရဲ့ဘူးဘယ်လိုလဲဖေရဲ့အဖေခါလိုက်ဆိုလို့ရှင်ရောက်လို့ရှင်တမင်းဆမ်းမဲတမင်းဆမ်းမဲဖြစ်နေတာဘာလဲတမင်းမသိအောင်ပဲစင်းမင်းနဲ့တခုစားခဲ့တာလားမစားပါဘူးတမင်းရဲ့ဖာမမစားပါဘူးဖေအဖေနေမကောင်းလားအော်နေလဲကောင်းပါတယ်ဘာဘာဖြစ်လို့လဲအော်ဟိုဘာချစ်အမေကိစ္စအဖေမကြည်မနဲ့ဖြစ်နေလို့လားကိုမောရေးပြီးတာပါပဲအဖေကဟိုအဖေမြေမှာကျုံးမောက်ရောက်ဘူးလားမင်းဘာဖြစ်လို့ဝေးကြတယ်တမီးရတယ်။ဘာချစ်မေကဥတီအားဆိုတဲ့လူနဲ့မြို့ကကျွန်မမှာစုံခဲ့တာတဲ့။အဖေနဲ့မေကဘာမှစုံခဲ့ကြရလဲ။ငယ်လေးစေယုံနဲ့စုံခဲ့တာလို့တမီးကိုပြောပြီးပြီလေ။ဖေရဲ့အဖေကြီးကတိမမတိကြတဲ့ဟာကိုဘာလဲ။အမေကအဖေကိုစိတ်နာအောင်တခုလှုပ်ခဲ့လို့လား။မလှုပ်ပါဘူးကွယ်။အဲ့ဆိုလဲအဖေကအမေကြောင့်ဘာဖြစ်လို့လှုပ်ဝထားရတာလဲ။ဝမ်မောအမေကြောင့်ဝမ်မောသိချင်တာ။သမီးရဲ့အဖေဘာလို့လှုပ်ခဲ့လဲသမီးတို့ဇာတိကရောဆိုဟိုသမီးမရောရောသူလားအဲ့ဒါဆိုလို့ရှင်တော့သမီးရောပဲပြန်တော့မယ်ဟိုမှာအမေအမျိုးတွေတော့ရှိမှာပဲသမီးကလေစိတ်ညစ်ရတဲ့မှာသမီးကပြည့်တနာကြီးရှာနေပြန်ပြီကွယ်ဖေကဘာလို့စိတ်ညစ်နေရလဲဝတ်မောကဖေရဲ့သမီးလေအဖေအကြောင်းဥတိပ္ပဆိုတဲ့နာမည်ကလိုပြီးဘာမှမသိရအောင်အမေနာမည်တော့မသိရအောင်သမီးဘက်ကလည်းနည်းနည်းပါးပါးဖေစဉ်းစားကြည့်ပါဦးတော်ပါတော့သမီးရဲ့တော်ပါတော့ကွယ်အဖေပဲသားမလို့လေသမီးစားမယ်လေသမီးဆိုင်စားတဲ့ကွယ်အဖေပေါ်မှာထူးဆန်းနေအဖေမပြောခြင်းနဲ့အဖေရဲ့အကြောင်းငါတိအောင်လုပ်ရမယ်ဖေတို့ညနေမထိုင်ဘူးပါတော့ကျူသားကြောင့်ဆင့်ညစ်ပြီးဒီမှာလားထိုင်နေတာပါဗျာအဲကျူနဲ့ဘွားတို့ဖြစ်သွားဟာလေဘာကြီးကခင်ဗျားကဘာပြဿနာရှာလိုက်ကျူသားကလိမ်မာပြီးသားပါဗျာအဲကျုပ်ကိုပြဿနာရှာရင်လဲကျုပ်ခံနိုင်တယ်အခုကိစ္စကသူ့ကိုသူပြဿနာရှာထားလို့ဗျာခင်ဗျားစကားလည်းစမ်းလိုက်တာဟုတ်ခင်ဗျားတိန်လွာတနတ်မှန်တဲ့တရင်ကြားပြီလားဟောကြားတာဗောအဲ့ဒီမင်းနဲ့တင်ဒီကျုပ်ချန်နေပါပါပါလေဟိုတိန်လွန်ရဲ့ပန်းကိုရလိုက်ဟမ်မရပါဘူးဗျာ
โอ้อะไรปุ๊บเนี่ยก็เลยโหจุกฉันเนี่ยโหตีไอ้ไก่จู้จ๋าโหจุกเสิมบ่ก้องไปอ่ะดิเนี่ยจุกตั้วแล้วมาเลยโหตังอ๋อสิ้นนี่บาเลยเปียขะเมียตาขะเมียบาพี่โหลขะเมียสิ้นเนี่ยล่ะดิโหเต็งลั่วโหสู้งวยทุบทาได้ปู่ขะเมียเมียไล่ได้บ่มีไล่ได้ดิเอ้อะไรปู่งาจุกตาบัดฉินะล้าสินนี่แหละเปียเอ้ยโหดิบัดฉินะคัดสินสิดูนี่แหละเอ้อเราจะจุกเสิมนี่น่ะบ่เปียดิคึกกะเลียตลอดซู้เด้เปีย คุณน่ะบ่าวเค้าเนี่ยตะมี้อ่ะบ่าเป็ดตนาชาลูกไอ้ยีนูอ่ะจุกบ่าลุกเข่เลยเด้ป้อปะเลยบ่เปียเป็ดตนามาบ่ฮู้ดาอ๋อจุกตัวเป็ดตนาเปียไอ้น่ะพี่ตู้อมีอ่ะบ่ดูเลยเด้เฮ้ลูกเค้าเนี่ยจุกเส้นนี่เนี่ยมาติโหลล้าหลองเนี่ยล่ะอ๋อบ่ฮู้บ่าวเปียโล่งมาบ่ฮู้บ่าวเปียเค้าเนี่ยตะมี้อ่ะตู้อมีจองมีดาเว้ยเปียกูมีมาจองเว้ยเปียวไล่เลยปี้ได้กิซะเปียไอ้น่ะพี่เราอ๋อเปียวลงบ่
ลาซ้ํามาดีกว่าเนี่ยไล่จริงครับดอกนี่บาลาลงดาดาสิเอาลาเลยดาชึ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 เอ๊ะบ่มองอ่ะ လူမန်းတိတဲ့စာအရွယ်ကလေးကအမေးဆိုတာကိုမြင်လည်းမမြင်ဘူးခဲ့ပါဘူးတိလည်းမတိခဲ့ပါဘူးဟုတ်ဆွေမတိမျိုးမတိအဖေကိုတယောက်တည်းဟုတ်ပဲဝင်းမုံခင်တွဲခဲ့ရတာပါအဲ့ဒါကြောင့်မလို့အတော်တို့လိုအမေးအရွယ်တွေကိုတွေ့ရင်ဝင်းမုံခင်မင်းကျင်တာပါဘာချစ်ကမိစုံဖဆုံးနဲ့နေရတော့ဝင်းမုံထက်ကန်ကောင်းပါတယ်အဲ့ဒါကြောင့်မလို့လေ ပါချီရဲ့တငယ်ချင်းတယောက်အနေနဲ့ဝင်းမုံအတိမတ်ပြွေးပါတော့ရေနော်လူဆိုတာကိုယ့်ဘဝကိုဖန်တီးကြတာပဲမင်းအခုလိုဖြစ်နေတာမင်းဖေကြောက်ဟုတ်ပါတယ်အတော်အဖေအကြောင်းဝင်းမုံဘာမှမသိပါဘူးအဲ့ဒါကြောင့်မလို့အတော်နဲ့ပြဿနာရှိထားတဲ့အဖေရဲ့အကြောင်းမျိုးဝင်းမုံသိချင်လို့အတော်စီကိုလာခဲ့တာပါအေးနင့်ဖေရဒိဗ္ဗဆိုရင် ငါနဲ့ဘာပြဿနာမှမရှိဘူး။တီဟာဆိုလို့ရှိရင်ငါဘဝကိုဖြိုခွဲခဲ့တဲ့အဓိကရန်။အတော်ပြောတဲ့အဲ့ဒီဥတီဟာအဖေနဲ့တော်တော်တူသလားယင်။ချွတ်ဆွပဲ။မင်းဟာသူ့သမီးဆိုငါဇဝေးဇဝါဖြစ်နေတာ။ငါတီဟာတဲ့တီဟာကလူသက်သမားအကျင့်နာမဲ့တဲ့တန်ရုံးစင်မှာထားတတ်တဲ့အဖေနဲ့တူတဲ့ဥတီဟာအဲ့လိုလူမျိုးလားယင်။ဟုတ်တယ်။ မင်းဖေကိုမြင်တိုင်းငါဝေဒနာတွေအသိဖြစ်တယ်အဲ့ဒါကြောင့်မင်းငါအိမ်ကိုဘယ်တော့မှမလာပါနဲ့ဟိုအဲ့လိုတော့မလုပ်ပါနဲ့အတော်ရေအဖေကိုမလာစေခြင်းဟိုမလာခိုင်းပါဘူးဝင်းမုံတော့လာခွင့်ပြုပါနော်ဒီမှာငါစကားကိုနှစ်မျိုးဘယ်တော့မှမပြောဘူးကမင်းပြန်တော့ပြန်တော့တော့ပြောနေရမှာလားမေဘာဖြစ်နေရလဲယေဒီကလေးမမင်းတငယ်ချင်းတို့ပြောနေဟုတ်လားဟုတ်တယ်လေးမေအေးအဲ့ဒါဆိုရင် ตัวเผยอตัวดีเองก็นอกเบ็ดด้อมมามะลาบาเน่โหลเปียวไล่ก่อนเนาะ ผม เปียวเปียนเนาะดิ บีเล่ เปียวเปียนล่ะบีเล่ตะบี้เอ๋ เดี๋ยวเสร็จก่อนนะพี่ตะมีเลติจินาพี่ပြောပြလို့မင်းရလို့ပါကွယ်ตะมีเลติခိုင်းလေตะมีเลติခိုင်းစွေမုံတော့မဆိုးလို့ပါကွယ်ဟဲ့မုံတော့ပါဟဲ့လူဟောကအိမ်ထဲမှာလည်းတယောက်မှမရှိဘူးဗျခမရတမီးစိတ်ဆိုးပြီးအပြင်းများထွက်သွားသလားမသိဘူးအေးတမီးကြောက်ဖြစ်ပါလေဗျာအေးတမီးကြောက်ဆင်းကြီးနေတာ แกบ่ะขะเนี่ยแหละใส่เนี่ยดิมาตูตี้กินน่ะเปียวเป็ดเลยปฏิณาก็ชี้ย่อเปียวเป็ดเลยดิบ่ะขะเนี่ยแหละตูตี้กินน่ะเปียวเป็ดเลยเปฏิณาไปโหเนี่ยกูจี้ล่ะเนี่ยโหขะเนี่ยสึกาอ่ะซ้ํามาล่ะตาตะมี้เนี่ยมีบ่ะเว้ยเปียปฏิณาจี้เราเลยบ่ผิดเลยตูอ่ะขะเนี่ยตะมี้เผยเปียวตะมี้อ่ะหน้าท้องมาบ่เปียโหเปียปฏิณาปูจี้ล่ะลูตับบวยดิผิดตัวนี่เนี่ยอ่ะ
จะมาเจ้าลูกพี่นี่ก็บ่มีเจ้าตะบี้เลยเจ้าเจ้าเสียใจเสียตะบี้ลูกอ่ะขมยาสกาหน้าท้องน่ะเลยมีแท้โอ้ตะปู่เหมียวละตรึ้งเลยอ่ะตะโลเว้ยอสาโกชาไม่ตรึ้งอยู่จุอสาสั่วทุบเปียเกเรวัวปัวเจ้าตะบี้เสียบ่ฮู้ๆ เดี๋ยวอ้อดอล่ะยังเสร็จน้าท้องจิตเทพบัวอ้อดอลจมัวสร้างเรียนมันลากันบ้างเนี่ยสวยมุชิมิวมันติดลูกค้าเนี่ยเดบิวต์บัวติดเดี๋ยวจะเอายังไงเจ้าบัวจมน้าจีลากัน เฮ้ยบ่มาทุ่งจะเข็นอะไรจ๊อเดี๋ยวเชื่อเลยพ่อจะตีเดียวกันจีจ้าลุงตัดตาบัวอยู่ตัวเฮ้ยบ่จมัวปูจ้าจมตัดที่เล่นอยู่เนี่ยลุงว่ากูเนี่ยบ่จู่จู่สองลุงตัดที่ช่องจำปูท่าเก่ามาไม่ตีได้จ๊อ ตะเคียนเดือดร้อนมันเนี่ยบ่ตะมีเดือดเว็บมันเนี่ยตัวเองเชื่อจะบอกว่าจะเสียชู้เปลี่ยนเนี่ยนี่มีเลยเอ้ดูมีเลยไม่ดูมีเลยล่ะไม่ได้ยอมย้อนเนี่ยล่ะตัวเนี่ยฮัลล่ะมีเปลี่ยนเลยมีล่ะมีเลยพ่อกูเปลี่ยนอะไรกูจีบเอาตัวมีเลยอะไรดูเนี่ยดูเลย เว้ยมองเอาไปคุณเดียวตะมีเลียพี่โฮเจ้าสิ่งดีนู้นยังไงเจ้าบอกว่าลูซี่พี่เอาเวลาแล้วเจ้าเย็นเชี่ยสั่งลูกตาตาบ้าบอกว่าสวยลูกเป็นตะมีเลียวไป เนเลสีอย่างเงี้ยตีเต็มไปเลยเจ้าเนี่ยเปียจุยเดียวก็มีเลยวุ่นวุ่นอยู่สุดสักเฉยเลยเจ้าพี่อาบีเป็นสันนิษฐานว่าพี่อาบีเป็นสันนิษฐานพี่ดูว่าพี่ในมีไม่รู้ใครอะไรดูว่าจีในมาไม่ฟูบี้อแมนเตียสุดอะไร พงกวยทาลงไม่เอาอเพ็ดมาอาลงโหวิมงตีตัวได้ตะนี่ขะเมียบ่รู้ยินใส่นะโชคดีเฮ็ดดีเดียวช่วยจังดีเดียวครับครับโอ้ปีฮะตะมีบ่ขอดิ วิมงช่วยมวยเศร้าเฉาแค่เลยวิมงเนี่ยอภิอุฏิบะอะคงไม่ใช่หรอกตะตะมาจีซาลูตะตะมาตีฮะจะมามีบาดิโอเย็นเย็นสะสะตะแค่เลยตีฮะจ้าซอยตูก็ โอเค
Bacik Mesya ni je. Tiha, deme. Oh, baru. Bacik api le. Jom tak kira apa. Jisai lai dah biar. Tapi gue mau. Dikai sao tali bacik. Nanti bazi ni gue. Bawa kiri bawa no. Aku cik. Cuma pijak nak tak kubah si le. Uti ha. Jemaah mibari itu siapa aku jemaah tayu alim eh, si seni pira. Jual mi, abe cici nanan, tu mie sandau pipi mah. Isi. Tetapi dia biar pergi. Biar, wujudnya biar sakui biar tak mula. Apa yang terlalu jitu dini mama gue. Tami, wamu, udah iba. Tami ye cuit pagi sura. Mimi ni umno, utai bau tak lagi lo. Tapi mimi baru, tetap biasa lah. Tapi si teh mau, cina tua me, tapi teh ni lah. Utai bau ya, we cuit lo. Tapi ya sekarang malu lah. Tetapi lo pulang ni mana? Kuilo cina, ni ayu lagi bau tapi. เดี๋ยวเราอยากลุงเงี้ยลีดูไล่ไฟในจาระเลยเต็งเราพันมันมีได้ถ้าอยากสิลูกพ่อลงในจาระเปลี่ยนไม่ใช่เลยดูเลยแต่ลูกแค่ในจาระลูกสาวงงเต็งลาลาตีลูกเสียงเนาะก็งอปีบีแค่มาท้าวท้าวเต็งลอยเสียดกูตีลูกเต็งลอยมีอาการเจนน่ะล่ะถ้ามาโม่ตัวเราอยากรู้แต่พูดลงในจาระอืมเปลี่ยนไม่ใช่เลยดูเลย看下我妈呗，看下我妈。大，路麦，阿曼迪亚，我碰过路麦亚不熟了，我低了，谁勾引的啦？阿曼迪亚，我人生来呀了，天灯楼多嘛不？但有时也淡薄拿来多为熟了，看那一些我就是来表。 我们把石榴阿们来堆，阿苦路阿们的阿地来呀，我们把鬼别来阿们啦，只鬼我爹爹阿妈啦，鬼鬼路阿们阿阿皮的阿堆。嗯，没阿苦种堆呢阿皮的呐，没以为呢妈们来哒，阿多古今啥话来个耶？阿苦堆不呢阿青妈爸阿们生病呢，阿多路阿猪路阿皮，没事阿阿猪啥。 父母，我变哪里？嗯，母呢？妹，父母爬皮了嘞？爬皮了，大爷，爬皮了。爬起，爬起，大，爬起，大。不，爬皮了，我。不，你得小心点，别挂。哦，电话呢？住在路嘛？那边，电话就在二楼，你搞你来看你家别挂。哦，爬起来，你家路了？你家那爬大爷，阿飞没事，你免给他大爷。哈。
တော့ခါတိန်လွားကမမိမိချင်အဲ့ဒီလူတွေကိုပိတ်ဆက်ခံရဟိတာမိမဲသွားမလို့လဲမင်းပြင်မထွက်အောင်ဘူးမင်းကိုမြင်နေတဲ့ပလိတ်တွေကဖမ်းမှာကွာအဲ့လိုဆိုဘလို့လောက်ကြမလဲကိုရီဘာရဲ့ဒါလေးအန်ဒီရဲ့ခရောင်လိုစဉ်းထားပေးပါအောင်ဒါတော့ဘာမှစိတ်မပူပါနဲ့အမေရဲ့ဟိုအဲ့ပလိတ်တွေမလိုက်နိုင်တဲ့နေရာကိုတောက်တော့ပုံနေပါဒါဆိုတားပေးသွားမလဲဟိုအဖေကိုယ်တိုင်လိုက်ပို့ပေးမယ်လေဟိုဒါတကယ်ချင်းဟိုမောင်ကြီးရဲ့အဖေမုံဆိုးကြီးဥကျော်စာဟိုတိကြမလားဟိုတိတယ်လေဟို तू တောက်ပြတဲ့နေရာကိုတားသွားမလို့လားဟာကောင်းတယ်အဲ့ဒီနေရာဆိုရင်ပလိတ်တွေနဲ့လဲဝေးတယ်ဒါဟိုအဖေကိုယ်တိုင်လိုက်ပို့ပေးမယ်နော်ရပါတယ်ဖေရဲ့ဟိုလောလောဆယ်အဲ့မိုးဆွေဥကျော်စာဘယ်မှာရှိနေမှာမသိဘူးလေဟိုသူ့သားမောင်အေးကိုတားတော့မေးပြီးမှဟိုလိုက်သွားလို့ရမှာဟာဘာဘူးပါနဲ့အဲ့တော့တားကြွမ်းပါတယ်ဟိုမိုးချွတာနဲ့လေမောင်အေးစီသွားမေးလိုက်မယ်နော်ဒီကလေးဘယ်ဟိုသွားနေတာလဲမောင်အေးတို့အိမ်ပဲလဲဟာဟိုဆရာတို့ကဘယ်သွားကြမလို့လဲမသိဘူးကျောက်တော့အတော်ရှောက်နေတာမဟုတ်ဘူးတိန်လွားထွက်လာရင်မိအောင်လို့ကင်းလဲနေတာနေသားမဟုတ်ခင်ဗျားဒီချိန်ကြီးဖဲသွားမလို့ဟိုကျွန်တော်သားနောက်ကိုလိုက်နေတာပါဗျာခင်ဗျားသားဖဲသွားလို့အော်ဟိုဒီလိုကဟိုထမင်းဆိုင်မတက်နဲ့ဟင်းမကောင်းလို့ဆိုပြီးစိတ်ဆိုးပြီးထွက်သွားလို့ပါဗျာခင်ဗျားသားပဲရွယ်လေဟိုဟိုဟဲ့လူကိုသားအသက်တောင်ဒီလောက်စဉ်းစားနေရလားတဲ့ဟိုလေးလေးနှစ်ပါသိကြလားဟိုသိကြပါလားခင်ဗျားဟိုရွာထိတ်ကညောင်မကြီးလေးတိုက်လို့လဲတဲ့နှစ်ကမွေးတာပါခင်ဗျားကဲဒါတို့အောင်ရှာပြီးရင်အိမ်တဲ့ခက်ကလာကောင်းတာမဟုတ်တော့じゃခင်ဗျားမတန်ကောင်းမှုနဲ့ချောတဲ့ဆွဲတယ်မှာတော့ဟာမလို့ပါနဲ့ဆရာတို့ရေကျွန်တော်တော့တင်လာလိုက်ပါဗျာကျွန်တော်လူကောင်းပါဗျာဟိုပြီးတော့တင်လွားနဲ့ကျွန်တော်လည်းဘာမှမတော်ပါဘူးဗျာတားရေတားဟာမင်းဘယ်ရောက်သွားပြီလဲကွာတားရေတားไปเอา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 ไปဒီကလေးပဲရှောက်သွားပြီ ထန်းလာ ဟာ ဒီကလေးထန်းလာသွားတာပဲဖြစ်မယ်ဦးဒီချိန်သွားရင်တော့စောသေးတယ်မာကြာကြီးပြောင်းလို့ဖေးစိတ်ကိုပြီးတော့လိုက်ရှာတော့ပါဟာဘာဘာလို့ရင်ကောင်းမလဲပေါ့ပြောက်ဖေးအိမ်မောကြမှာပြန်ထွက်ပြီအဲ့ဒါအချိန်ကောင်းမယ်အဲ့ဒီအချိန်ဆိုရင်ကင်းသမားတွေလည်းအဲ့လိုကောင်းနေတဲ့အချိန်ဆိုတော့မာလှုပ်ရှားလို့ပူပေါက်တယ်ခဏတိကျပေးပါတကယ်ချင်းတို့ဟာခဏတစ်ခုလုံးလဲကင်းသမားလွယ်လို့အားလုံးညင်တက်တယ်ဘတ်ချစ်ကိုအရေးရအောင်တော့မတွေ့ရဒီကလေးပဲချီရှည်နေပါလေ နာတာအိမ်မောထောင်ကြနေပဲဟုတ်ကောThank you.
ထားပါနဲ့တာရဲ့ငါသားလေးကိုဖေဖေပြီးအချင်းလို့ပါကွာတခါတလေအဖေရင်ခွင်ထဲမှာအိတ်ဖူးတယ်ရှိအိတ်ဆဲမှာတာရဲ့အဖေရင်ခွင်ရာတာတွေ့လုံးညုံပါလေကွာလုံးညုံပါလေတာရဲ့နော်အဖေလုံးညုံပါလေကွာအသက်ရှင်ကြတယ်အဖေအကဲအဲ့လိုနည်းနည်းရှော့မယ်ကွာနည်းနည်းရှော့မယ်ဝါအိတ်တော့နော်တာနော်အိတ်တော့အဲ့ဒီချိန်ကြမှာအပြင်မတော်ပါနဲ့တာရဲ့တားတွေ့အန်ရရှိလို့ပါတာရဲ့ဟောတားလေအဲ့ဒီအန်ရကိုတွားရှင်းမလို့ဟေးအန်ရတွားရှင်းမလို့ငါသားဘယ်အန်ရတွားရှင်းမလို့လဲဒီဒီအန်ရပေါ့အဖေရဲ့ဟောဒါမြန်တာရဲ့ဟိုတွားလေအဖေလည်းပို့ပေးမယ်လေဟောအဖေရလေတားလေကွာအဖေစိတ်မချလို့ပါတာရဲ့အဖေကိုယ်တိုင်လိုက်ပို့ပေးမယ်လေငါတော့တော့ဦးဖေရကဲတော့အဲ့လိုဆိုလေအေးရအဖေဘာလဲတာရဲ့ဟိုအဖေနဲ့မင်းညာဘာတော်လဲဟိုဟိုမတူစားမေးအမေလေဟွန်းဒါဆိုအဖေရောတာအဖေပေါ့ဟိုအဲ့ဆိုရင်အဖေနဲ့မင်းညာဘာဖြစ်လို့တူမိတာလဲတာလေကွာဟိုဒီကိစ္စမြန်အဆန်းလို့လို့ကွာတာလေးတက်တက်ဒီလိုပဲနေလာတဲ့ကိစ္စကွာမင်းကလည်းဟိုအခုကအဲ့လိုနေလို့မရတော့ဘူးဖေအခုအဖေအသက်ကြီးနေပြီစိတ်ပြေမိဘူးဆိုတာလိုအပ်တယ်ဖေအဖေကကျမ်းမာကြီးကောင်းပါလေကွာဩအဲ့ကျမ်းမာကြီးကောင်းလို့ပြောတာပေါ့အာဒီလိုလို့ဖေမနဲ့ကြလို့ရှိရင်ကြက်တကောင်ချက်ပြီးတော့အဖေနဲ့အမေကိုပြန်ပြီးတော့မင်္ဂလာဆောင်ပေးမယ်ပြီးရင်ဒူဒူအေးကြဟဲ့ကောင်ဘတ်ချစ်ဒီကောင်လေးဟဲ့ပောက်ပောက်ရှာရှာဘတ်ချစ်ဆိုတဲ့ကောင်ဒီနေ့မှထူးထူးခြားခြားဘာတွေဖြစ်နေမှန်းကိုမသိပါဘူးတို့ရဲ့အလားဝင်းမုံပြခြင်းလို့တဲ့ဟာဒီနေ့တို့အလားဆုံးပြောင်းပြင်ပေးပါတဲ့တို့ကမလောက်ဆိုလို့ချင်ဘတ်ချစ်ကဝင်းမုံပြဿနာရှာမှာနော်ဟေးဟေးဟာတားတယ်လမ်းလိုက်တာကွာဟိုအဖေရင်းနေခုံလုံးလို့ပါတာရာအဖေကဘာဖြစ်လို့ရင်ခုံးရတော့ဟိုဘာဖြစ်လို့တော့မသူတာရဲ့အလိုလိုတဆက်ဆက်တုံးနေတယ်တာရဲ့ဟိုအဖေဖျားများဖျားလာမသူဆန်းကြီးတာမတာရဲ့ဘေးဟေးဘယ်နဲ့အဖေဖျားနေတော့မလားဟင်အားမမဖျားဒီမဲ့ကျွှေသေးကြီးကိုအများကြီးပါဟာအဲ့ဒါဖြစ်နေတာတာရဲ့အဲ့ဒီယောဂါဖြစ်နေတာတာဟိုအဖေဒီအခုတည်းမဟုတ်လို့မရောက်လားတာရဲ့အဖေဘယ်လိုပါဖျားအဲ့ဒီမှာတော့ကြာနော်အမေပြီးလို့အဖေမပြီးသေးဘူးဆိုလို့ရှိရင်အမေကအဖေကိုလှမ်းပြီးအော်မှာနော်ဝိုးဟိုအမေပြီးတော့မလားပြီးပြီပြီးတော့မယ်ခဏလေးကဲအမေကပြီးတော့မယ်တော့ကြားရတော့တို့တို့တို့မြေမွေးမြေမွေးပဲခက်လိုက်တော့ဘာချစ်ရာငါဘဝတက်ဒီနေ့အခက်ဆုံးပဲကွာဟာဝေးဟေးဝတ်ပါဆိုအမိုးချင်မဟုတ်တာရာဒါကြီးဒီဘာကြီးမှအဖေတစ်ခါမှလည်းမိုးချင်မဟုတ်ဘူးဟုတ်ကဲ့ဝတ်ပါဆိုအဖေရဲ့ချစ်ပါတဲ့တာရာချစ်ပါအဖေရဲ့ဟုတ်ကဲ့ချစ်ပေးမေးပြီးပါအမေကအဲ့ဒါကမိုးချင်မဟုတ်ဘူးကွာဝတ်ပါအဖေကိုလည်းဟုတ်တယ်ရောဒုက္ခပါတော့ကွာဘယ်လိုဆက်မှာအော်ဒီပါပါပါဘောဟုတ်တယ်မလေးဟုတ်ကဲ့ပါပါဒီနေမတော်မှုနဲ့တူတယ်ပေါ်ပါလေရာမဝတ်တာကြာလို့မဝတ်တာကြာလို့ဟုတ်လားဟိုတော့ငိုလို့ရပါပဲဟေးငါသားတို့ကိုတေဝရှင်ဝင်စားလဲလို့မပြီးသေးဘူးလားတော့ကျောက်ကဗိုက်စာနေပြီဝင်စားလဲပြီးဆင်းလာကြတော့ဟောအေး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 ဘုဆုံးလေးတိကျတယ်ကဲတဲ့သူချက်တွေးတဲ့ကြက်သားဟင်စားဖို့ရေးကိုအလှပပြင်ပြီးမှစားရမယ်တဲ့ကြာကြာဘူးပေါ့တော့အခုတော့အမေကြာဘူးပြီမို့လားဒီမှာမေဒီထမင်းဝိုင်းကလေနင်းနေရရထမင်းဝိုင်းမှာမှတ်နေလို့လားမင်္ဂလာပေါင်းတဲ့ပြည်စုံနဲ့ထမင်းဝိုင်းမေရမင်းစကားဘာစကားတော့ဟွန်းဘာထွင်သားပြန်မလဲအော်ဒီလူဟာဒီနေ့အမေနဲ့အဖေနဲ့ငါမင်္ဂလာဆောင်ပေးမလို့ဘာဘာချစ်เนี่ยป้าๆชื่อจะตลอดหลุดตาเว้ยบาติมึงอ่ะเลยกูต้ายสนเอาตะคอดิลิไล่ยกไปว่ะล่ะอภิตนาว่ะกูดิว่ะพี่อ่ะทําไมน่ะซาจุ๊บๆๆใบมาซาดูมันตูซา
Okay, sa sa ma sa sa la sa ba. Tor da le, tor ne chong ne thamin du du sa ma chin na me de. Ho la da. Ho de phi. Ah. Hey. Phi nyin lo shi yin no. A me yo khun chwe khai ma. A lu do ma lu ba ne da ye. Sa su le sa ba me. Ho ko ba ko le sa ba me no da no. A le sa. Me mo to thai ma lo. Ko thai ma so phi. Ko de wa. ดาซุเยมิงลาฮิมเวเลโอนี่แหละอ้ายาปายาซ่าเนาะ อ่ะไม่อึดอยู่แล้วก็ไม่อ่ะเลยอภิบาลาลุล่ะเฮ้ยไม่รู้เลยกว่าฮะไอ้เมียสุเลยกูน่ะกูตั้วไอ้เลยถ้าอภิไอ้เด็ดเนี่ยเลยอ่าอะเย็นน่ะเราเฮ็ดเลยอะกูไม่เฮ็ดดอกกูอะเมียเนี่ยมาตั้วอีกตั้วอ่าตาเลยกว่าไอ้เด็ดชื่อเลยวินมงชื่อเลยกว่าตาเลยมาว่าเลยกว่าอือไม่เอาไม่เอาไม่เอาไอ้หลุมเนี่ยดิว่าไอ้หลุมเนี่ยอภิตั้วอภิตั้วอภิตั้วตั้วเลยกว่าอ่าไม่เอาอภิตั้วยอกๆๆสั่งกองอยู่ตั้ว
ဘလူကလေးမနဲ့မသိအချစ်သူရဲကောင်းတိမ်တော်သူလားတားလားဟုတ်တယ်ဖေကောင်းတယ်တာငါတားတွေ့ဖေကုန်းတယ်တိုင်းမင်းအပြစ်မထွက်ရအောင်နော်ဟာမတော်လို့တော့မဖြစ်ဘူးဖေကိုတားတွေ့ဖန်ခံထားတဲ့လူကိုတားသွားခဲ့မှာဖြစ်မယ်ဟုတ်ပြီနော်အချစ်တားမတားပါနဲ့ဖေဟာအာကိုကွာThank you.
对了，哦，就路来给他了。注意，明天别别那么哈。
他没有了，阿飞他没认出去，阿飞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 ，阿
ตาอัตตะปิจะตัวเลยอภิวไตเตะปิ๊ดตาติสาปิ๊ดมาเลยตาเยอัตตะนะขันธ์ตีเมเนดิเวตาโหลหลุမျိုးတွေตุจုံဘွားနေหลุမြောက်အောင်တိုက်ထုတ်သွားပါမယ်လို့ตาအဖေကိုခတိပေးပါတယ်အဖေရောက်ရပွားပါတယ်ตาရဲ့လိုရဖို့စောင့်ကြည့်စီပါ ကိုယ်ယူပေးပါအဖေတမီးဟိုဘလောက်ချစ်တယ်လဲဆိုတာတမီးတည်သွားပါပြီတမီးဟိုဖေးနားလည်ပေးပါပြီအဖေနဲ့တမီးရဲ့ဝတ်ကြွေးဒီဘဝဒီအမြင်နဲ့ကြည်ပါစေလို့တမီးဆူတောင်းနေပါမယ် အဖေရောက်ရဘုံမွားနေပြီတာကိုခေါ်နေပါစေအဖေကျမတို့တာမီဘွားကိုစေနာအပြည့်ဆောင်ရှောက်ပေးတဲ့ကျေးဇူးရှင်ကိုပြောပါပြောင်းကောင်းရဘုံဘွားရောက်ပါစေဒီဝတ်တိချစ်တဲ့တာကိုသူစံတာသူကတိတို့ပြေဖို့ကျမဆောင်ရှောက်သွားပါမယ်ရှင်ကတိပြေပါလေ